Hello, Nangelo Tilu Nibi. So, do you need Jesus or Chimama? Eganima say, I'm happy or no? Then need a lot of Jesus or Chimami. Pialago, can I say Winnie? No? Winnie, can I say Tomalo Abido? No, Babile, or Aloba, Vale, Abima Eba, Eyawima, no, Babilo Lesoro, Jesus or Chimama, a good American Nangama, a good Chima, American Nangama, over Florida, Pinabema. Many a job you be not any a money when a good loo over 3 million over 3 million sura loo bang tan tong se chore no over 3 million without power no without power no pino ba bile tru aim ani lo myao a kon long ga power le mi shi bu mi le mi shi bu aim le ni lo myao aim ni myao so pya si de a nya yi pya si de no sin sa yi pya ta nai yo mai 215 mai tai twa So, Mrs. Sinaji, no? So, come on, let's put it. My sister goes around, no? Lua, Mampuna, Gal, Luenome, no? So, my Nayane Sangama, Taigoraso, Sinaji, Totogo, Tinare, Tile, Miare, no Dariga, Chome, Pidamo, Siabiobi, Monai, Dari, Ningi, Loda, Aloha, Paya, Papile, Apipe, Lugore, Sabigere, Juan, Sabioga, Bibi, no? But Yonio, Yonjini, Lacanya, Macanini, Paya, Apipe, Apipe. So no but on show your daga three pampinyashin sana loader. Sara I long low now. Okay, the paya go that we machine will alumiao. Sagara did come up your me. No, sang at the gonoma, maybe more jack machine. Many at the day, sunny out did it. Oh, you know, sunny out did it, no nyas or do the ome any no a colopia seedware. Ome a made pickle who no insurance your raga now. Lolo se blow chow lam do toka yon ya go. จองเตะลงไม่อยากกูอลุตั้วลงไม่อยากกูเนเสียมชื่อซ้าเสียมชื่อโอเคซ้าเสียรอชื่อบาเลยดิอซอยไปเนเสียนี่แหละไปแต่แม้เนเสียสุดาชัตตมาต้อนเนี่ยล่ะอะเหมียวป้องพี่รอเนี่ยล่ะเนาะโกยมาโกเนี่ยเราไปอย่ามาไม่กล้าอะเหมียวเนี่ยป้องพี่รอตรุบากอเลยตรุหัวฤพ่นน่ะเลยหลุคอมเลยลูฤลาพี่รอเนิดเนาะหัวหัวผิดเนี่ยฤมาเนาะ 16ခုမှာနှစ်ခုဟာလေးတိုက်တဲ့ပါဝါအဲ့မှာအကုန်လုံးပျက်စီးရနော်ဆိုတော့သူတို့ရှက်တာတွေရှိတယ်ရှက်တာတွေဆိုတာဒီနေ့အဲ့ဒီအိမ်မှာနေလို့မုံတိုင်းထိတဲ့လူတွေကိုဟလာလွတ်ရကြွလွတ်ပေးထားတဲ့နေရာပေါ့ဘောလုံးကွင်းကြီးတွေဘောလုံးကွင်းကြီးတွေဘောလုံးကွင်းကြီးတွေအရှက်တာအကြီးကြီးရှက်တာစကြာခုဖွင့်တယ်နော်အဲ့တခုတခုကိုလူတောင်းနဲ့ချီပြီးတော့နေရတာမိစေစဉ်းစားကြည့်လူတောင်းနဲ့ချီပြီးတော့အ
တော့တို့ ready made တွေပြီးတော့ပြဿနာမရှိစားလိုက်ဘိုက်ဘိုက်ပြေသွားတယ်တောက်ဆရာဘောင်းဆောင်ရှိတယ်အချိုရေတောက်လိုက်ရတယ်ရေတောက်လိုက်ရတယ်စားဖို့ကပြဿနာမရှိနေစရာပြဿနာဆိုတော့ပိုးဆိုးတာကအလုပ်လည်းသွားလို့မရဘူးဘာမှတော့လို့မရဘူး okay ဆိုတော့ဒီနေ့အမေရိကန်နိုင်ငံမှာကြီးစွာသောဒုက္ခကိုရောက်နေပြီเนาะဒါမြန်မာနိုင်ငံလည်းမဟုတ်ဒီမှာလူပေါင်း30ကျော်တယ်ကွ oh sorry 3,000အယောက်3 million ဆိုတော့လူအယောက်ပေါင်းတန်း30ပေါ့เนาะတန်းကို7 days ဆိုတော့ okay ဆိုတော့တန်း30လူအယောက်တန်း30စဉ်းစားကြည့်ဟုတ်တယ်เนาะတန်း30ကဘာဖြစ်နေလဲအခုလုံးဝဒုက္ခရောက်နေပြောမယ်ဆိုဒုက္ခရောက်နေဒီတိုးတက်ပါဆိုတော့ American တိုင်းပြည်ရှင်မှာဒုက္ခရောက်တာ okay ဟုတ်ဆိုတော့ဒါကြောင့်ဒီနေ့ကျေးဇူးတော်ချီးမွမ်းပါညီကိုမမတို့တယောက်ဆရာကတော့ဘာပြောချင်လဲဆိုတော့ဒီနေ့နောက်ဆုံးသောအချိန်ကလည်းနောက်ဆုံးအချိန်ရောက်နေတယ်ဖြစ်တယ်နောက်တော့ဟိုလာနေတာမဟုတ်ဘူးဟိုဟိုဖြစ်နေအောင်ဆရာတို့အတွင်းထဲဝင်နေပြီနော်ဒါကြောင့်မလို့ဒါကိုသတိထားပါတယောက်ဆရာဒီမနေ့တိတယ်ဟိုဘက်မှာအာရှဘက်မှာညမိုးချုံနေပြီဆရာတိတယ်ဒါပေမဲ့ပြဿနာမရှိဘူးဟလာညမိုးချုံလည်းညရဲ့မျိုးစေ့ဟုတ်ပြီနော်ဒီဘက်အမေရိကလည်းမိုးလေးနန်းတဲ့မျိုးစေ့နှုတ်ကွက်တော်မျိုးစေ့ကြောက်လို့ရတယ်အဲ့နှုတ်ကွက်တော်မရရင်ပွဲသိမ်းမှာဆိုတော့အခုဒါတကယ်ဖြစ်နေတာအခုနော်လူတွေအရန်ဒုက္ခရောက်နေအမေရိကမှာအရန်ဒုက္ခရောက်နေမိစစ်စဉ်းစားကြည့်ကိုယ်အိမ်မို့ကိုယ်နေရာမရှိအိမ်လည်းမရှိတော့တချို့အိမ်ကိုမရှိတော့အကုန်လုံးနော်ဒီလေထဲမှာ twister ပါလာတယ်တိုနေတူကလည်းပါလာပြီးအကုန်ပါသွားတာအိမ်လည်းမရှိကားလည်းမရှိဘာမှမရှိတော့ဘူး okay ဆိုတော့ insurance ရောတာကတော့ insurance ကိုအာမကုန်နေ insurance တော့လောလောဆယ်ဒုက္ခရောက်တာ okay ကိုယ်ကတော့ကိုယ်ပစ္စည်းတွေကိုတံမိုးထားပြီးဝယ်ထားတယ်အဲ့ဒါလူဆိုတာအိမ်ထဲမှာကိုတံမိုးထားတဲ့ပစ္စည်းလေးတွေဝယ်ထားတယ်ကိုအသုံးဆောင်အောင်ဆောင်လေးတွေချက်ချင်းအကုန်ပါသွားတာဘာမှလုပ်လို့မရတော့ဘူးနောက်ဆုံးများအကုန်ပြောမယ်မျက်နှာကျွန်တော်ဆိုရင်
မျက်နှာသုပ်ပွားဆိုရင်ကျွန်တော်သုံးတဲ့မျက်နှာသုပ်ပွားကျွန်တော်ကြိုက်တဲ့မျက်နှာသုပ်ပွားဟာလားမျိုးလေးကျွန်တော်သုံးတယ်အမြဲတမ်းဟိုအဖြစ်နေတော့မှကျွန်တော်ခီးသွားရင်တက်လိုက်ကြောကိုယ့်ကိုယူသွားတယ်ဟိုတယ်ရဟိုင်နေအဆင်မပြေဘူးအဆင်မပြေဘူးဆိုတော့ဟိုတယ်ရတန့်တယ်ကောင်းဒါပေမဲ့ကိုကြိုက်တဲ့အသားမဟုတ်ဘူးရေမဆုပ်တဲ့ဟာလေးရှိတယ်တချို့ဟာလေးဆိုတော့အဲ့လိုမျိုးပေါ့ဘာမဟုတ်တဲ့အသေးမွှားလေးရဆကိုကြိုက်တာလေးတွေလူဆိုတော့သုံးတတ်တယ် right လူတိုင်းပဲနော်ဆိုတော့ဘုန်းဆိုအကုန်လဲပြုတ်သွားဘူးမြင်မစစ်စဉ်းစားကြည့်ဘလောက်ဒုက္ခရောက်လဲဆိုတော့ဆရာပြောချင်တာကဒါဒီနေ့ reality ခံစားနေရတာဖြစ်တယ်အဲ့တော့ဒီအချိန်မှာနော်နေ့တွေညတွေအရင်မကြည့်အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေနှုတ်ကပတ်နှုတ်ကပတ်တော့ကျွန်တော်စေလွတ်မယ်အဲ့တော့စစ်မှန်နှုတ်ကပတ်တော့လာမယ်တဲ့ညီကောင်တို့များဒီအချိန်ကဆရာပြောပြမယ်အဆုံးသောကာလအဆုံးအတွင်းထဲကိုရောက်နေတာနော်တကယ့်ခဲရင်ဆိုးရုပ်ပြီးတော့ဘာဖြစ်လဲဖြတ်သန်းနေတာဒါကြောင့်မလို့ဆရာဒီနေ့ပြောပြခြင်းတယ်ဒီနေ့ပြောမယ့်အကြာလေးကနှစ်ခုပဲရှိတယ်နော်ဒီနေ့ဆရာကဒါပဲပြောနေတယ်ဆရာပြောတဲ့ဟာရှင်းတယ်နော်ဆရာသွားနေလမ်းဒီဘာလမ်းလဲကျင်းသောလမ်းကိုသွားနေပါတယ်ဆရာတို့လုံးသွားနေတဲ့လမ်းဒီကျင်းသောလမ်းပါနော်ကျင်းသောလမ်းဆိုတာလူများဝင်လို့မရဘူးလူများဝင်လို့မရဘူးအဲ့တော့လူအများကိုပဲကြိုက်တဲ့သူများအခြေလမ်းလမ်းကျယ်ကိုသွားပါကျင်းသောလမ်းကိုတကယ်ပဲဟလာတကယ်ခရင်ဆုပ်တဲ့ကာလမှာလွတ်မြောက်ခြင်းနဲ့ဘုရားရဲ့လွတ်ခြင်းနဲ့တူဘုရားရဲ့ဘုန်းတည်ရှာခြင်းဘုရားရဲ့အလိုတော်အကြံစီအသက်တာမှာပြည့်စုံပြီးတော့တတ်တည်တဲ့ဤလောကထွက်ခြင်းတဲ့သူများဒီနေ့ဆရာတို့ရဲ့ဒီနေ့ဒီ live stream တွေမှာအဲနှုတ်ကတော်ဝင်ရတယ်မှာဝင်လာပါ share ပေးပါညီကောင်တို့များဆရာပြောချင်တယ်တချို့လည်း share ပေးပါဘာလို့ဆိုတော့ဒီအချိန်မှာဒီအချိန်မှာမိတ်ဆွေဒီလောက်ဒုက္ခများတဲ့အချိန်မှာလောကယာတွေကတော့ဝေရောခင်ဗျာခေါင်းနဲ့မထည့်နေတော့အဲ့တော့လောကယာကိုထည့်ချင်တဲ့လူထည့်ပါစေကျွန်တော်တို့ကတော့ဆရာကတော့ဘာပြောနေလဲဆိုတော့အခုအထက်ယာကိုပဲပြောနေအထက်ယာဘာလို့ကျင်းသောလမ်းဆိုတာအထက်ယာအထက်ကိုသွားမဲ့သူတွေကကျင်းသောလမ်းထဲမှာရှိတယ်ကျင်းသောလမ်းကိုစိတ်ဝင်စားတယ်ဒါပေမဲ့အထက်ယာမဟုတ်ဘဲနဲ့အောက်ပဲသွားချင်တဲ့လူကတော့ကျင်းသောလမ်းမှာရှိတယ်โอเคဒါကြောင့်မိတ်ဆွေဒီနေ့ဒီချိန်ခါမှာကျွန်တော်တို့ကကျင်းသောလမ်းကိုသွားမယ်အဲ့တော့ကျင်းသောလမ်းအတွက်ကျွန်တော်အသက်တော်ပြင်ဆင်အောင်ဒီနှုတ်ဘတ်တော်ကိုကြည့်အောင်เนาะနှုတ်ဘတ်တော်ကဘာပြောလဲဆိုတော့ကောလောသဲထဲမှာဒီလိုပြောတယ်ကောလောသဲနဲ့ငယ်ဆက်နှစ်ကိုပြန်ကြည့်အောင်ကောလောသဲနဲ့ငယ်ဆက်နှစ်မှာဘာပြောလဲဆိုတော့ဗတ္တိဇံအပြင်ထိုသခင်နဲ့အတူတကြိုချင်းကိုခံကြ၏သေချာလာတော်မင်းတော်နှုတ်ဘတ်တော်တလုံးစီအရေးကြီးတယ်ဗတ္တိဇံအလာပြန်ပြီဒီဆရာလဲဗတ္တိဇံ no ဆရာပြောပြမယ်ဆရာပြောပြမယ်ယုံကြည်သူတယောက်ရဲ့အသက်တာမှာဗတ္တိဇံသည်အမတန်အရေးကြီးပါတယ်။ပြန်ပြောမယ်။ယုံကြည်သူတယောက်ရဲ့အသက်တာမှာဗတ္တိဇံသည်အမတန်အရေးကြီးတယ်။အဲ့ဒီဗတ္တိဇံကိုသင်စကြရဲကဗမာစကားပုံရှိတယ်။အစမကောင်းခဲ့ရင်အနောက်မသိကြဘူး။ရှင်းတယ်နော်။အစမကောင်းရင်အနောက်မသိကြဘူး။ဒီစကားပုံနဲ့အလကားမဟုတ်ဒီတိုင်းပဲယုံကြည်သူတယောက်မှာဗတ္တိဇံဆိုအရင်အရေးကြီးတယ်။ဘာဖြစ်လို့လဲ။ယေရှုခရစ်တော်လောကကိုလာတဲ့30အသက်30ရောက်ပြီ။ तू ဘာလုပ်လဲ။ဘာမှမလုပ်အသက်30ပြည့်နေမှာစပြီးတော့ဖခင်ရဲ့စေခိုင်းတဲ့သူ့ကိုဒီလူလောကကိုဆေလွတ်တယ်ပထမဆုံးเนาะဒီကယ်တင်ခြင်းကိစ္စတွေလွတ်မြောက်ခြင်းကိစ္စတွေအချိန်ကိစ္စတွေပထမဆုံးစလုပ်တော့မယ့်အချိန်မှာပထမဦးစွာယေရှုဘာလုပ်လဲ။ဗတ္တိဇံကိုအရင်ခံတယ်။ပြန်ကြည့်ပါမိတ်ဆွေ။เนาะပြန်ကြည့်ပါမဿဲ15မှာတော့ဖတ်ကြည့်လိုက်ပါ။เนาะဆိုတော့ဒါကြောင့်မလို့ sorry မဿဲ3မှာမဿဲ3မှာသွားဖတ်ကြည့်ဆိုတော့မဿဲ3 15လောက်ဖတ်လိုက်ယေရှုပထမဆုံးဖယားသူ့ကိုကောင်းမြန်ရနေမြေကြီးကိုဆစ်လွတ်ပြီးတော့မဟာကယ်တင်ခြင်းမှုလွတ်မြောက်ခြင်းမှုဒီချိန်ချင်းအမင်လာပြီးမြောက်ခြင်းအလုပ်ကိုစမဲ့ခြင်းမှာအရှင်ဆုံးလုပ်တဲ့လုပ်သည်ဗတ္တိယေဗတ္တိဇံကိုခံခြင်းလုပ်ဖြစ်တယ်ယေရှုခရစ်တော်ပြောင်းလက်ခံယုံကြည်တဲ့သူတွေရောက်စီတိုင်းကကျွန်တော်တို့ရဲ့ယုံကြည်သူရောက်စီတိုင်းအသက်တာမှာအရေးကြီးဆုံးကဗတ္တိဇံဖြစ်တယ်ဒါကြောင့်ဆရာကဒီဗတ္တိဇံအရာကိုဖျားစီခိုင်းတဲ့အတွက်ဒီအရာကိုဆရာဘာလို့လဲ study လုပ်တယ်ဒီအရာကိုဖျားနဲ့မေးတယ်ဖျားဖွင့်ပြတဲ့အချိန်ဆရာအမြဲတမ်းဒီအရာကိုဆရာသွန်သင်တယ်လမ်းပြတယ်လှုပ်ဆောင်တယ်ဒီနေ့လည်းဖျားဘာပြောလဲဒီနေ့ကောလောသဲနှစ်မှာအငဲဘာပြောလဲဆက်နှစ်မှာဗတ္တိဇံအပြင်ထိုသခင်နှင့်တူတကြိုချင်းကိုခံကြ၏နောက်ဘက်တော့နော်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖျားသခင်၏ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအပြင်ပါဒိဇံကိုခံ၍ထိုသခင်နှင့်တူထမြောက်ခြင်းသို့ရောက်ကြ၏တစ်ချက်ပြန်ဖတ်မယ်တေချာနေတော့ပြီးတော့တလုံးစီမှာအရင်ရေးကြည့်တယ်အခုဒီထဲမှာနားတော်နေသူတွေပါဒိဇံခံပြီးတဲ့သူတွေအများကြီးရှိတယ်အခုခံပြီးပြီကျွန်တော်သိတယ်ကျွန်တော်သိတယ်ခံပြီးပြီဘယ်ဆရာနဲ့ခံလဲဘယ်ဆရာโอเคဘယ်ဆရာနဲ့ခံခံဘယ်ရွယ်မှာပဲခံခံနှုတ်ကတော့ဒီဆရာပြန်လာတော့ဘာဖြစ်လို့လဲဒီအချိန်မှာကျင်းသောလမ်းကိုဝင်မဲ့လမ်းမှာဒီအဆအဦးကအစကောင်းမှအနောင်ကိုချင်းသိမယ်ပြောပြပြီခုနအစကောင်းမှအနောင်ချင်းသိမယ်အစမကောင်းအနောင်ချင်းသိဘူးဒါကြောင့်လူတွေလဲနေတယ်ဆိုတော့အဲ့ဒါပဲဒါပဲဒါကြောင့်မလို့အရေးပြားလေးတယ်ဆိုတော့ဒါတွေအကုန်လုံးပါတယ်ဒီထဲမှာโอเคโอเคပြန်ပြောမယ်ကောလောသဲနှစ်အငယ်7မှာဗ
တိဆန်အားဖြင့်ထိုသခင်နှင့်တူသကြခြင်းကိုခံကြ၏ခရစ်တော်နှင့်ခရစ်တော်ကိုတည်ခြင်းမှာထမြောက်စေတော်မူသောဖယားသခင်၏ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအားဖြင့်ဗတ္တိဇံကိုခံ၍ထိုသခင်နှင့်တူထမြောက်ခြင်းသို့ရောက်ကြ၏ဟာလေလုယာကျမ်းစာတော်နှုတ်ကပါတော်မှာယောရှုတိုင်းပေါ်မှာအသစ်တစ်ပန်းအသက်ရပါစေ။ဘာပြောလဲ။ဗတ္တိဇံကိုခံ၍ထိုသခင်နှင့်အတူထမြောက်ခြင်းသို့ရောက်ကြ၏။အဲ့ထမြောက်ခြင်းကဘာထမြောက်ခြင်းလဲ။အဲ့ထမြောက်ခြင်းကဘာထမြောက်ခြင်းလဲ။ဒီမှာရှေ့မှာပါပြီးသားနောက်ဘက်တိုင်းအောင်သေချာနားထောင်လို့ဘာဖြစ်လဲခရစ်တော်ကိုတည်ခြင်းမှာထမြောက်စေတော်မူသောဖယားသခင်၏ပြုပြင်တော်မူခြင်းကိုယုံကြည်သောအဖြစ်ဘယ်သူကိုယုံတာလဲယေရှုကိုတည်ခြင်းမှာထမြောက်စေသောဖယားသခင်ပြုပြင်လိုက်တဲ့အရာကိုဘာဖြစ်လဲယုံကြည်တာယုံကြည်ပြီးတော့ဘာဖြစ်လဲဗတ္တိဇံကိုခံတယ်ထိုသခင်နဲ့သူဘာဖြစ်လဲထမြောက်တယ်ထမြောက်တယ်ဆိုဘယ်ကထမြောက်တာလဲရေတဲ့ကထတာလည်းပဲကျွန်တော်တို့ကသိတာ။ No ယေရှုထတာရေတဲ့ကထတာကိုပြောတာမဟုတ်တရားကဘာကိုထ?တည်ခြင်းမှာရှင်ပြန်ထတာ။ဒါကြောင့်ဗတ္တိဇံတော့အရေးကြီးဆိုကျွန်တော်ပြောတာ။ယေရှုကတည်ခြင်းမှာရှင်ပြန်ဒီမှာအဓိကအတိအကျပြောထားတယ်။ခရစ်တော်ကိုတည်ခြင်းမှာထမြောက်စေတော်မူသောဖယားသခင်ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအဖြစ်ငါတို့ဒီမှာပြည့်လေဗတ္တိဇံကိုခံ၍ထိုသခင်နဲ့အတူထမြောက်ကြ။ဒါဆိုရင်အခုဗတ္တိဇံခံပြီးတဲ့သူတွေဆရာတခုမေးခြင်းမယ်။တခုမေးကြည့်မယ်။ယုံကြည်သူအယောက်စီတိုင်းကဗတ္တိဇံတော့ခံပြီးပြီဗျ။ဟုတ်တယ်နော်။ခံပြီးပြီ။ကျွန်တော်မေးမယ်။ဗတ္တိဇံခံပြီးရင်တည်ခြင်းမှာရှင်ပြန်ထမြောက်စေတဲ့ယေရှုကိုရဲ့အသက်ကိုခင်ဗျာကိုယ့်ရဲ့အသက်တာမှာရပြီလား။အေးအဲ့ဒါယေကြည်တယ်။ပြန်ပြောမယ်။ခရစ်တော်ကိုတည်ခြင်းမှာထမြောက်စေတော်မူသောဖယားသခင်ပြုပြင်တော်မူသောအရာကိုယုံကြည်သောအဖြစ်ဗတ္တိဇံကိုခံ၍ထိုသခင်နှင့်အတူထမြောက်ခြင်းသို့ရောက်ကြ၏ဒါဆိုရင်နှုတ်ကပတ်တော်ကတော့ရောက်ပြီနှုတ်ကပတ်တော်ကရောက်တယ်တမန်ကျမ်းစာတော့ရေးထားတယ်ရောက်တယ်ဒါပေမဲ့သင်တကယ်ရောက်လားဘာလို့ရောက်တာလဲတည်ခြင်းမှထမြောက်စေတဲ့ဖယားရဲ့အဲ့ဒီအသက်ကိုရလာဒါကြောင့်ဗတ္တိဇံဆိုအရေးကြီးဆိုအဲ့ဒါကိုပြောတာဒါကြောင့်ယေရှုပရိဇံခံပြီးတော့ကောင်းငင်အတန်တော်လာတယ်။ကောင်းငင်အတန်တော်လာတယ်။အဲ့ဒါပါလေ။ဤသူကငါချစ်တဲ့မျက်နှိုးရာငါဤချစ်သား။သူကရှိမှဆပြီးတော့ဘုရားပရောဖက်ပြုလိုက်တာ။ပရောဖက်လှမ်းပြုလိုက်တာ။ဒါဘာအမှုမှမစသည်ပထမဆုံးယေရှုဆပြီးပရိဇံခံတယ်ဘာလို့လဲ။ငါသားမှတ်ထားပါ။ထာဝရဘုရားရဲ့သားဆိုရင်သေခြင်းကနေရှင်ပြန်ထမြောက်ခြင်းခွင့်ရှိတယ်။ဝိညာဉ်မျက်စိမြင်လိုက်ပါလေ။အဲ့ဒါအမှန်တန်နဲ့နေတယ်။သေခြင်းမှရှင်ပြန်ထမြောက်တယ်နော်။ဘုသူ့ရဲ့သားလေ။ဘုရားသားယေရှုတကယ်ထမြောက်ထမြောက်တယ်ထမြောက်တယ်ယေရှုသေးတာသေတယ်ဘာလို့သေရလဲကျွန်တော်တို့လာသေပြီတာ तू ကသေစရာအကြောင်းမရှိဘူးဖခင်ထာဝရဘုရားဘယ်တော့မသေဘူးကျွန်တော်တို့လာသေပြီဒါမဲ့ငါပြောလေဤသူကငါရဲ့ချစ်သက်မြန်တော်ငါရဲ့ချစ်သားငါရဲ့ချစ်သားဆိုတယ်ဘာဖြစ်လဲထာဝရဘုရားရဲ့သားဆိုတယ်ကသေစရာအကြောင်းရှိလားမရှိဘူးဒါကြောင့်မလို့ဘာဖြစ်လဲဘုရားသခင်ဒီယေရှုကိုသေခြင်းမှရှင်ပြန်ထမြောက်စေသောတကူကိုအဲဆိုတော့ဒါယောမယောမလေးရောက်သွားပြီအခုဆရာကပြောနေတာကဒီဘက်နော်ဟောကိုပြောပြတာဒါကြောင့်မလို့ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖယားသခင်ပြုပြင်အားထုတ်တော်မူယုံကြည်သောအဖြစ်ဗတ္တိဇံကိုခံ၍ထိုသခင်နှင့်တူငါတို့ထမြောက်ကြပြီဘယ်ရထမြောက်တာတည်ခြင်းကထမြောက်တာဒီနေ့ဗတ္တိဇံခံတယ်တည်ခြင်းကထမြောက်လားဘယ်ဗတ္တိဇံခံပြီးတည်သွားတာအများကြီးပဲအခုလည်းတည်နေတယ်အသင်းတော်တွေမှာအများကြီးပဲဒါမှမဟုတ်နဲ့နဲ့တေချာပြန်စစ်စာရောက်ဗတ္တိဇံကအရေးကြီးတာအရန်ရေးကြီးတယ်ရှေ့မှာစရဲကဒါကိုသဘောပေါက်ပြီးဒါကိုနားလည်ပြီးတော့မှဗတ္တိဇံကိုခံရမှာအခုကဘာမှမသိအသက်ပြေလို့ခံတယ်ယုံကြည်လို့ခံတယ်ကယ်တင်ခြင်းလေးကိုသဘောပေါက်ပြီးခံတယ်ဒါပေမဲ့ရှင်ချင်းမသိဘူးအခုတချို့ကပြောတယ်ဆရာလေကျမတို့ကဗတ္တိဇံခံတယ်ဆိုတော့ကယ်တင်ခြင်းကိုသေချာနားလည်သဘောပေါက်ပြီးခံတာအဲဒါမျိုးတွေဆောက်လာဆွေးနွေးတာအများကြီးပဲကျမတို့ပြန်ခံစရာမလိုမလိုရင်မခံနဲ့မလိုရင်မခံနဲ့အခုဘုရားခင်ပြန်လဲတိတ်ဆိတ်နေပါမလားမချင်းသေးတော့မချင်းသေးတော့ဘူးဘာလို့လဲသူကကဲတင်ခြင်းလေးပဲသဘောပေါက်ပြီးခံတာဒီမှာကျွန်တော်ပြောရင်နှုတ်ကတော့တေချာပြတ်ဖတ်ဗတ္တိဇံအားဖြင့်ထိုသခင်နဲ့အတူသကြိုခြင်းကိုခံရ၏ဘာလို့ခံလဲဗတ္တိဇံဆိုတာရေထဲမှာနေလိုက်တာဘာလို့လိုက်လဲသကြိုလိုက်တယ်တဲ့ဘာလို့လဲခရစ်တော်ကိုသကြိုလိုက်တာအေးအတူပဲငါတို့ကလည်းခရစ်တော်နဲ့အတူသကြိုပြီပြီးတော့ဘာပြောလဲခရစ်တော်ကိုတေခြင်းမှထမြောက်တော်မူသောအဲ့တကိုးရှိတယ်ဒါကြောင့်ဗတ္တိဇံကတကိုးဖြစ်တယ်မှတ်ထားပါပွဲတော်မင်္ဂလာတကိုးဖြစ်တယ်ဗ
ပါတီဇန်ခံပြီးမှပွဲတော်မစားနဲ့အဲ့ဒါဘာသာရေးတကောမလာတော့ဘူးပြန်ပြောမယ်ပါတီဇန်ခံပြီးမှပွဲတော်စားရမယ်လို့တုံသင်တယ်လေအဲ့ဒါအမှားကြီးအဲ့ဒါအမှားကြီးအဲ့ဒါဘာသာရေးထုံးစံဘာသာရေးထုံးစံနဲ့စားရင်ဘယ်တော့မှတကောမလာဘူးဝိညာဉ်မျက်စိမြင်နိုင်ကြပါစေပွဲတော်မင်္ဂလာဆိုတာယေရှုခရစ်တော်ဘုရားတကယ်နှလုံးသားတွေအတွင်းနှလုံးသားတွေတကယ်တက်ဝင်ယုံကြည်တဲ့သူတိုင်းအယောက်စီတိုင်းစားလို့ရတယ်ဗတ္တိဇံကတခြားမဆိုင်ဘူးအဲ့နှစ်ခုသွားမချိန်နဲ့သွားမချိန်နဲ့ဒါပေမဲ့ဘာသာကြီးကချိန်ပလိုက်တယ်အဲ့ဒါကြောင့်တကောမရဘာလို့လဲဘာသာကြီးကခံတာဘာသာကြီးကခံတဲ့အတွက်တကောမရှိဘူးတကောမရှိတဲ့အတွက်ဟိုဘက်ကပွဲတော်ပြန်ချိန်တယ်နှစ်ခုလုံးတကောမရှိဘူးဒါကြောင့်ဦးပွဲတော်စားတဲ့ခရိယန်တွေဟလာဗတ္တိဇံခံတဲ့ခရိယန်တွေတင်ရနေရှင်းလားဆရာတော်ကပြောနေတယ်ဆရာတော်ကတော့နည်းနည်းနည်းချွေးရနော်ပြောပြပြီဒီချိန်ကာလဒီခုနဆရာ intro လုပ်ပြီးပြီဒီမှာကဘာမှာအမတန်တိုးနာမည်ကြီးတိုးတက်ပါလေဆိုတော့အမတန်တိုးတက်ပါလေတိုးတက်ပါလေတိုးတက်ပါဆိုအမေရိကန်တိုင်းပြည်မှာလူပေါင်းတန်း30ကျော်ဒုက္ခရောက်နေအခုနေဆရာအိမ်မရှိအိုးမအိမ်မဲ့ဟမ်အဲ့လိုခေတ်ကာလမှာဒီချိန်မှာဘာလုပ်လဲမိတ်ဆွေဘာလုပ်လဲဒီချိန်မှာနည်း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 အသက်တာမှာအသက်ရဖို့လိုတယ်အာမင်ဒါကြောင့်ဆရာတော်ကပြန်ပြောတာပါဒိဇံအပြင်ထိုသခင်နဲ့သူတကြိုချင်းကိုခံတယ်တကယ်တကြိုပြီလားဟုတ်ပြီတကြိုပြီဆိုထိုခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သခင်ခရစ်တော်ကိုတည်ခြင်းမှထမြောက်တယ်အဲ့တကိုကျွန်တော်ရမယ်အဲ့တကိုရမယ်တည်ခြင်းမှရှင်ပြန်ထမြောက်တယ်တကိုအေးအခုဒါကြောင့်ဆရာပြောနေတာအခုခရစ်ယာန်တွေကဘာသာရေးထုံးတာစားခံတာတချို့ကကယ်တင်ခြင်းကိုသဘောပေါက်လို့ခံတာဒါပေမဲ့သွားမေးကြည့်လိုက်အခုယေရှုပြန်လဲတိမ့်ဆိုင်မလို့ကျမကမကြိမ် ready မဖြစ်သေးဘူးလေသွားပြီအဲ့ဒါဘယ်မှာလဲမဖြစ်တာဒီလားဒီစကရေကအစမကောင်းတော့အနောက်မသိကြဘူးအဲ့ဒါကိုပြောတာဒါကြောင့်ဗတ္တိဇံဆိုတာတကယ်နားလည်ပြီးသဘောပေါက်ဖို့လိုတယ်โอเคဆိုတော့သူကပြောလေဗတ္တိဇံကိုခံရထိုးသခင်နဲ့သူထမြောက်ခြင်းတို့ရောက်ကြည်ဟုတ်ပြီကဲထမြောက်ပြီလို့သူကပြောအာကျွန်တော်တို့ထမြောက်โอเคထားလိုက်အဲ့ဒါဆိုရင်ကောလောသဲ3ကိုသွားကြအောင်ကောလောသဲ3ချက်သွားကြအောင်ကဲကောလောသဲ3တစ်ကနေဆက်ဖတ်မယ်ဟုတ်ပြီနော်တစ်ကနေဖတ်မယ်အထက်ဆိုခဲ့ပြီးဒီအတိုင်းတင်းတို့ဒီတဲ့ခရစ်တော်နဲ့တူထမြောက်ကြသည်မှန်လေ။ဟုတ်ပြီနော်။ဟုတ်ပြီနော်။လာပြီနော်။တင်းတို့ဒီခရစ်တော်နဲ့တူထမြောက်ကြသည်မှန်လေ။ဖယားသခင်လက်ရတော်ဘက်နာဘက်မှာခရစ်တော်သည်ထိုင်တော်မူသောအရက်မှရှိသောအထက်ရာတို့ကိုရှာကြလော။ပြန်ဖတ်ပေးမယ်။မရှုံနဲ့နော်။မရှုံနဲ့။ကောလောသဲ3ငယ်တင်းမှာနော်ဆရာတော်ပြန်ဖတ်ပေးမယ်။အတက်ဆိုခဲ့ပြီးသည့်အတိုင်းတင်တို့သည်ခရစ်တော်နဲ့အတူထမ်းမြောက်ခြင်းထမ်းမြောက်ကြသည်မှန်လျင်ဖယားပြင်လက်ရတော်ဘက်မှခရစ်တော်သည်ထိုင်နေတော်မူရာအရ၌ရှိသောအထက်ရာတို့ကိုရှာကြလော။ဒါဆိုရင်အခုနောက်ဆုံးပိတ်ထားတဲ့နှုတ်ကပတ်တော်လေးကဘာကိုရှာခိုင်းလဲ။အထက်ရာတို့ကိုရှာကြလော။ तू ကတော့နှုတ်ကပတ်တော်အဖွင့်နေရနော် तू ကအဖွင့်ပိတ်ရှိရနော်။အတက်ဆိုခဲ့ပြီးသည့်အတိုင်းဆိုခုနကောလောသဲနှစ်မှာဆက်နှစ်မှာပါတီဇန်ခံပြီးတော့ထမ်းမြောက်ပါပြီလို့လူတွေကပြောလိမ့်မယ်ပါဇက်ကဗမာပြည်သားကပိုဆိုးတယ်အခုကောင်းကင်သားမလားဆိုတောင်းတယ်မနေ့ကညရဲ့သေမလားဆိုသေမယ်တော့အကုန်လုံးရှောက်ဝင်ခံတာဒါမှအခုပဲကေတင်ချင်းအားစိတ်ချပြီကျမအတင်းမှာဘယ်ဆီယာနဲ့အာဒီမှာကေတင်ချင်းကိုအရန်အတင်းမှာကျမကေတင်ချင်းရတာအဲဟုတ်ပြီနောက်ဆီယာတယောက်သူ့ရဲ့အာပေါင်းအာရင်ကောင်းတဲ့ကေတင်ချင်းကြောင့်တင်တဲ့ဆီယာတယောက်လဲနားထောင်ရောသူ့ရဲ့ကေတင်ချင်းမကျင်းသေးတော့ကျွန်တော်အဲ့လိုမျိုးတွေ့တာအများကြီးပဲခရီးရနေโอเคဟိုတော့ဟိုဆရာအားကအဘော်ကောင်းတဲ့ပုံမှာကယ်တင်ခြင်းရတာသူ့ရဲ့စိတ်ဝိညာဉ်ထဲမှာကယ်တင်ခြင်းမရဘူးโอเคအဲ့ဒါကြောင့်ဆရာကတောင်းပြန်ပြောတာโอเคဒါကြောင့်ဗမာပြည်သားအုံရောရောကြောက်ရောရောမွေးငါးဆိုင်ဖွင့်လိုက်ဖွင့်တဲ့ဖွင့်โอเคဟိုဘာမှကကားရောင်းဝယ်ဖြစ်ဆိုကားရောင်းဝယ်ဖြစ်လိုက်လို့တဲ့ဖွင့်ဟိုမှဆူရှိဆိုင်ဖွင့်ဆူရှိဆိုင်ပေါက်တဲ့ဆူရှိဆိုင်လက်လိုက်လို့တဲ့ချက်မွေးတာဖြစ်ချက်မွေးတာလုံးလို့တဲ့ဖွင့်ဘာမှမရှိဘူးဒီထဲမှာဒီထဲမှာ nothing အဲ့ကြောင့်ဆရာကပြန်ပြောပြန်နှုတ်ပတ်တော်တေချာယူဒါကြောင့်ဒီမနေ့ကိုဆရာတက်လာတာဘာလို့ဒီအချိန်မှာအရန်ရေးကြည့်တယ်အញ្ញရဲ့ကြီးတယ်နဲ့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 ကိုအစမကောင်းအနောက်မချေမသိချင်းမချင်းသေးဘူးဒါကြောင့်ဆရာကအခုအချိန်မရှိဘူးဒါကြောင့်ဆရာပြောချင်တယ်အထက်ဆိုခဲ့ပြီးဒီအတိုင်းတင်းတို့ဒီခရစ်တော်နဲ့တူထမ်းမြောက်ကြသည်မှန်လင်းနဲ့နှုတ်ပတ်တော်သေချာပါနင်တို့ဗတ္တိဇံခံပြီးထမ်းမြောက်ပြီလားထမ်းမြောက်ပါလေကျွန်တော်ကျမတို့โอเคထမ်းမြောက်ကြသည်မှန်လင်းနဲ့ဘာပြောလဲဖယားသခင်လက်ရတော်ဘက်မှာခရစ်တော်သည်ထိုင်တော်မူရာအရ၌ရှိသောအထက်ရာတို့ကိုရှာကြလောကဲအဲ့မှာပွဲရစားပြီ။ကဲခုနပြောတဲ့လွမြောက်ပါတယ်ကျမတို့ရှင်းလင်းပါလေဗတ္တိဇံခံပြီးနင်တို့အခုဘာရှာနေလဲနေတည့်ရက်။ဘာရှာနေလဲ? Tell me, tell me, tell me, tell me.
အထက်ရာကိုရှာလားအောက်ရာကိုရှာလားခလဲရာကိုရှာလားတချို့ကတော့ပြောတယ်ဆရာလည်းကျွန်တော်အောက်ရာလည်းမဟုတ်ထက်ရာလည်းမဟုတ်ခလဲထဲမှာအေးအဲမင်းကပုံဆိုးတယ်မင်းကပုံဆိုးမယ်ဒါကြောင့်ဆရာပြောခြင်းတယ်ဗတိဇံဆိုအမတန်အရေးကြီးပါတယ်ဆရာနှုတ်ကလေးတစ်ခုကိုပြန်ဖတ်ခြင်းတယ်အဲ့ကောလောသဲထဲမှာပဲနော်ကောလောသဲ7မှာဒီလိုပြောတယ်ကောလောသဲ2ကောလောသဲ2 7မှာခရစ်တော်၏အရေးပြားလီးခြင်းအဖြစ်ဇာတိပဂတိအပြည့်ဤကိုယ်ကိုပယ်ရှင်း၍လက်ဖြင့်မလုပ်သောအရေးပြားလီးခြင်းကိုထိုသခင်၌တင်တို့သည်ခံကြသည်ဖြစ်၍တေချာနာတော်ပြီဗတ္တိဇံအပြင်ထိုသခင်နှင့်အတူတကြိုခြင်းကိုခံကြ၏ခရစ်တော်ကိုသေခြင်းမှထမ်းနောက်စေတော်မူသောဖယားသခင်ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအပြင်ဗတ္တိဇံကိုခံ၍ထိုသခင်နှင့်အတူထမ်းမြောက်ခြင်းသို့ရောက်ကြ၏နောက်ဘက်တော့ကတော့ရောက်ကြ၏ဘာကိုရောက်တာထိုသခင်နဲ့တူထမ်းမြောက်ခြင်းကိုရောက်တာဘာကိုထမ်းမြောက်တာသေခြင်းအရာအားလုံးကိုထမ်းမြောက်တာအခုမိတ်ဆွေသင်တယ်မှာဘာတွေသေနေလဲယေရှုရဲ့ထမ်းမြောက်ခြင်းဆိုတာသေခြင်းတစ်ခုတည်းဟိုဟာလည်းမဟုတ်ဘူးအရာအားလုံးထမ်းမြောက်တာ everything အခုဘာတွေထမ်းမြောက်လဲဘာထမ်းမြောက်လို့ထုံးမြန်မာတော့မသိဘူးမမပိသားသူတော့သူထပြီးတော့တော့သူရှောက်မြောက်နေရပဲရှိတယ်ကျမ်းစာတွေကထမြောက်ခြင်းသူမသိဘူးခရစ်တော်ရဲ့ထမြောက်ခြင်းမသိဘူးကိုယ့်အကိုထပြီးကိုယ့်အကိုမြောက်နေတာเนาะခြေောင်းနဲ့မြေကြီးနဲ့မထီးတဲ့ဘဝပဲရှိတာကြွရွာမြောက်ကြွနေတာ no အသက်ရဲ့ထမြောက်ခြင်းသူတို့မသိဘူးဒါကြောင့်မိတ်ဆွေဆရာပြောခြင်းပါလေအရေးကြီးတာမင်းကလည်းဆရာပြောတယ်เนาะအခုတော့မှဒါဖရာတော်ကိုအမြဲပြောခိုင်းတယ်ဘာလဲအရေးပြားလိခြင်းဒါကြောင့်ဒါတွေကအကုန်လုံးကလင့်နေရရှိနေလင့်နေဖြစ်နေတွေ့လားအေးအရေးကြီးတယ်အရေးပြားလိခြင်းအရေးပြားလိခြင်းကကြီးပဲအရေးပြားလေးမခံရတဲ့သူကအခုဆရာပြောနေရတဲ့သဘောမပေါက်ဘူး။ဘာကုနာရှင်ချင်းဆိုအဝေးကြီး။ဘာလို့သူ့မှာဗျာဒိတ်မရှိဘူး။ဗျာဒိတ်မရှိလို့သူသေလားရှင်လားသူမသိဘူး။မချိသေးဘူး။အခုလွတ်နေလားမသိဘူးရှင်နဲ့မလွတ်လားမသိဘူး။ဟုတ်လား။ဗျာဒိတ်ဆိုတာရှင်မှာဖြစ်မဲ့နော်။10နှစ်လောက်ဟုတ်လား15နှစ်လောက်ရှင်မှာဖြစ်မဲ့အရာအလုံးကိုအထဲမှာဖွင့်ပြခြင်းကိုရတာ။အဲ့ဒါဗျာဒိတ်လို့ခေါ်တယ်။နောင်ဖြစ်လာမဲ့အရာကိုဟုတ်လားဖွင့်ပြတာအဲ့ဒါဗျာဒိတ်လို့ခေါ်တယ်။ဒါကြောင့်မလို့ကျွန်တော်ဒီမှာဗျာဒိတ်ချမ်းဆိုတာဖတ်ကြည့်ဗျာဒိတ်ကြဒီတိုင်းဖတ်လို့မရဘူး तू อ่ะ तू อ่ะ나တောင်းတောင်းနားလဲသဘောမပေါက်နိုင်ဘူးเนาะနှလုံးသားအရေးပြားလေးချင်းကိုမခံတဲ့ तू อ่ะဗျာဒိတ်ကြကိုဘလို့ဖတ်ဖတ်အဲ့မှာတိုက်ပတ်နေတာ नो တကယ်ဗျာဒိတ်ကြကိုတကယ်ဗျာဒိတ်ကိုတကယ်ဗျာဒိတ်ကြကိုနားလဲသဘောပေါက်စီတာကနှလုံးသားအရေးပြားလေးချင်းကိုခံရတဲ့သူတွေကပဲအဲ့ဒီအရာကိုဖတ်လိုက်တာနဲ့ဖတ်လိုက်တာဝင်းငနဲ့ခွင်းငနဲ့ခွင်းငနဲ့ခွင်းငနဲ့ဆိုအထဲမှာရှိတဲ့အသက်ရှင်ပေးတဲ့ဟလာအသက်ရှင်နေတဲ့ဝိညာဉ်တော်ကဖယားကကိုယ့်ကိုဖွင့်ပြဒါကြောင့်ဗျာဒိတ်ကိုခံဆိုတာအဲ့ဒါဟုတ် sorry အရေးပြားလေးချင်းကိုခံဆိုတာအဲ့ဒါကိုပြောတာဒါကြောင့်ဒီနေ့ကျွန်တော်တို့ကမာနချင်းနေတယ်အဲဗတ္တိဇာဆိုငါတို့ဘယ်နှခါခံပြီးတန်နှခါခံဆံလို့သုံးခါခံဆံလို့ hey မှတ်တာပါဝိညာဉ်ရေးရမှာဆရာအမြဲပြောတယ်အမြဲတုံတယ်ဝိညာဉ်ရေးရနယ်ပယ်မှာဗတ္တိဇာဆိုအမှန်ရေးကြည့်တယ်ဒါပေမဲ့ဝိညာဉ်ရေးရနယ်ပယ်မှာဘယ်တော့မှအချိန်ခါနဲ့မသွားဘူးဘာသာရေးမှာအချိန်ခါနဲ့သွားတာတစ်ချိန်ပဲတို့တစ်ခါပဲတို့ဒါကြောင့်ဆရာကပြောပြီးပြီဘာသာရေးကဘလို့လဲဘာသာရေးထုံးစံပွဲတော်မင်္ဂလာဆိုတာဗတ္တိဇံခံပြီးတဲ့သူပဲစားရတယ်ဟုတ်လားဟုတ်လားအေးအဲ့ဒါဘာသာရေးထုံးစံမှတ်တာအဲ့ဒါမှတ်တာအဲ့ဒါကြောင့်ခင်ဗျားတို့ဘာတကူမှမရှိဘာယောဂလာလာဖြစ်နေခင်ဗျားတို့အဲ့ဒါကြောင့်ဘာသာရေးထုံးစံကြောင့်စားတာအဲ့ပွဲတော်မင်္ဂလာပေးတဲ့ဆရာလဲယောဂရှိတယ်စီဂျိုတွေသွေးဂျိုတွေအကုန်ချိုတွေရှိတယ်မယုံကြည်လိုက်ဖခင်ကြောင့်နေမှာမေးကြီးယောဂပေါင်းစုံပွဲတော်မင်္ဂလာပေးတဲ့ဆရာလဲဘာဖြစ်လဲယောဂရှိတယ်အဲ့ဒီပွဲတော်မင်္ဂလာကိုစားတဲ့အတင်းသားလေးယောဂရီနေပြီ။ဘာလို့မြောက်ချင်မှမရှိဘူး။ဘာလို့လဲ။မှတ်ထားပါ။ပွဲတော်မင်္ဂလာဆိုတာတကောတော်ဖြစ်တယ်။ပြန်ပြောမယ်။ပွဲတော်မင်္ဂလာဆိုတာဘာလဲ။တကော။ဒါကြောင့်မလို့ကျမ်းစာဘာပြောလဲ။ဖယားသခင်နိုင်ငံတော်စကားမှမတည်တကောမှတည်တယ်။အလကားပြောတာဘာမှတည်လဲ။ဖယားရဲ့နိုင်ငံတော်စကားမှမတည်တကောမှတည်တယ်။ဘယ်တကောမှလဲ။ဘာလို့အခွင့်ငွေလာ။မဟုတ်ဘူး။ခရစ်တော်ရဲ့အသွေးဆိုတာတကောကပေါမှာအကြီးဆုံးတကောအဲ့ဒီအသွေးပဲဟဲ့နင်တို့တွေစားတာလေဟဲ့ကဲဆူဆုံးကြပါတချို့ကတလတစ်ခါစားတလတစ်ခါစားလေတလတစ်ချိန်စားလေအဲ့ဒီဟိုသွေးတိုးလေးတော့မကြဘူးနင်တို့ဘာသွေးတောင်းနေရလဲအဲ့ဒါခရစ်တော်သွေးတော့မဟုတ်ဝက်သွေးတွေခွေးသွေးတွေဖြစ်မယ်ဟမ်ခရစ်တော်သွေးအလုံးမဟုတ်ခရစ်တော်သွေးတကောရှိတယ်ခရစ်တော်အသွေးတော့အကုန်လွတ်တာနော်တည်ခြင်းကိုလွတ်စေတာဘာလို့လဲကျွန်တော်တို့သွန်းရမယ့်အသွေးကျွန်တော်တို့ပြင်မယ့်အသက်ကိုအဲ့သူ့ရဲ့အသွေးအသက်နဲ့ကျွန်တော်တို့ကိုလွတ်ပေးပြီထားမြောက်တယ်ဆိုတာတည်ခြင်းအရင်ထားမြောက်တာအဲ့တော့ဗတ္တိဇံခံတယ်ဆိုတော့ဘယ်လိုနဲ့နေချင်းဘယ်လိုဖွင့်ပြချင်းဘယ်လိုနှလုံးသားနဲ့ခံတာလဲဘယ်အောင်ခံရလဲ
ဘယ်အသက်ကိုယူတာလဲဘာလဲဟိုဘာလဲခရိယံဘာသာဝင်ဖို့ပွဲတော်စားဖို့ခဏလာသွားပြီခင်ဗျအဲ့ဒီကလွဲတာဒါကြောင့်ဆရာပြောပြချင်တာဒီနေ့အမတန်နဲ့နေအဲ့တော့စတဲ့ကလွဲနေတာပါတော့ဗတ္တိဇံပေးတယ်ကလွဲနေတာဗတ္တိဇံဘလို့ပေးလဲဘာသာရေးထုံးတမ်းရခံပေးနေတာပုံဆောင်တာတဲ့အေးအဲ့ဒါကြောင့်နင်တို့ကလေပုံတော်မှခရစ်တော်ပုံပေါ့ရင်မဆိုးပါဘူးဘာပုံမှမပေါက်တာပုံဆောင်တယ်ဆိုရင်လည်းနော်ခရစ်တော်ပုံလေးပေါ့ရင်မဆိုးပါဘူးခရစ်တော်ပုံဆိုတာသိလားလွတ်မြောက်ခြင်းလွတ်မြောက်ခြင်းဘာလွတ်ခြင်းမှမရှိဘူးဘာပုံမှမထွက်ဘူးဘာပုံမှလည်းမရှိဘူးအဲ့ဒါဘာသာရေးဆိုမှတ်တာဘာသာရေးထုံးတမ်းစင်တာလုံးမရရအားလုံးကမှတ်တာ powerless ပဲ powerless ဆိုတာတကောမရှိဘူးအသက်မရှိဘူးတကောဆိုတာအသက်ဆိုတာတကောဘာအသက်မှမရှိတကောမှမရှိဘူးဒါကြောင့်လို့စတယ်ဗတ္တိဇံခံရတကောမခံရဘူးတကောမခံရရင်လွတ်မြောက်ခြင်းတကောမရှိဘူးဟုတ်တယ်နော်ယေရှုကဗတ္တိဇံခံတဲ့ခါမှာတကောရတယ်ကောင်းဝင်ကတကားပွင့်ပြီးတော့ဘာဖြစ်လဲတကောဆင်းလာပြီဘာလဲဂျိုးငဲ့ခဲ့ဆိုအဲ့ဒါတကောအဲ့ဒါအသက်အေးဗတ္တိယေရှုခံတဲ့ဗတ္တိဇံအဲ့ဒါဒီခရိယန်တွေကဘာသာရေးထုံးတာနဲ့ပုံဆောင်ပြီးခံတော့ကျမ်းစာလေးကိုယူပုံဆောင်ပြီးခံတော့အဲ့ဒီတကောတော့မရဘူးဘာပဲရလဲဟိုကျမ်းစာမှာပြောတဲ့စကားပဲရဒါကြောင့်မလို့ကျမ်းစာကြောင်းဆိုတာဆရာပြောနေတာကြားပြီဒါနောက်တစ်ခုနောက်မှပြောတော့မယ်အချိန်မရှိတော့โอเคကျမ်းစာကြောင်းပဲတက်တာ तू အသက်မရဘူးယေရှုက I am the way the truth and the life ငါဒီလမ်းခေးဖြစ်တယ်တမန်တရားဖြစ်တယ်အသက်ဖြစ်တယ်သုံးခုလုံးအသက်ကြီးပဲ तू လမ်းအသက်လမ်းငါဟာတဲ့အသက်တဲ့ငါဟာတမန်တရားတဲ့ဒါကြောင့်ပြောတာဆရာပြောနေတာဒီနေ့တဘာလို့ကျွန်တော်တို့မှာအခုအဆမကောင်းအနောက်ကမကျင်းသေးဘူးကြော်လည်နေကြတယ်ဒါကြောင့်ဆရာပြောပြမယ်ပြန်စင်ချင်းပါဟုတ်ပြီနော်ဒါကြောင့်မလို့ကိုလိုသဲနှစ်ကိုလိုသဲနှစ်ငယ်7ကနေဖတ်လိုက်ရင်ခရစ်တော်ရဲ့အရေးပြားလီချင်းအပြင်ဘာရလဲခရစ်တော်ရဲ့အရေးပြားခရစ်တော်ရဲ့အရေးပြားလီချင်းအပြင်ခဏလေးဆက်ပြဖတ်ပေးမယ်ခရစ်တော်ရဲ့အရေးပြားလီချင်းအပြင်ဇာတိပဂတိအပြစ်ဤကိုကိုပယ်ရှင်း၍လက်ဖြင့်မလုံသောဩလက်ဖြင့်မလုံသောအရေးပြားလီးချင်းကိုထိုသခင်၌သင်တို့သည်ခံကြသည်ဖြစ်၍ဘာနဲ့လောက်တာလက်နဲ့မလုံပဲခံနဲ့ဘာဖြစ်လဲအရေးပြားလီးချင်းအဲ့ဒါပါဖခင်ရဲ့တကိုးနဲ့ဖခင်ကအရေးပြားလီးပေးတာဖခင်ရဲ့အသက်နဲ့ဝိညာဉ်နဲ့ညင်းရမလို့ပြတ်ဖတ်ပေးမယ်ခရစ်တော်၏အရေးပြားလီးချင်းအားဖြင့်ဇာတိပဂတိအပြည့်ကိုယ်ကိုတဲ့ပယ်ရှင်း၍ဘာကိုပယ်လိုက်လဲဇာတိပဂတိကိုယ်ကိုဇာတိပဂတိအပြည့်ကိုယ်ကိုပယ်ရှင်း၍လက်ပြမလုံသောအရေးပြားလီချင်းကိုထိုးသခင်၌သင်တို့သည်ခံကြသည်ဖြစ်၍စနစ်မှာဆက်ပြောပြီဗတ္တိဇံအားဖြင့်ဟောတယ်လားဗတ္တိဇံနဲ့အရေးပြားလီချင်းနဲ့ तू ဆက်နေတယ်တကောတကောဗတ္တိဇံဆိုလဲတကောအဲ့တကောထဲမှာတကောပါလာရင်ဘာဖြစ်လဲခုနပြောတယ်အရေးပြားလီချင်းအော်တိုအဲ့မှာရသွားဒီနေ့ဗတ္တိဇံကတကောမပါတော့တကောလည်းမသိဘူးပုံဆောင်မဲ့ခံတော့ဘာမှအရေးပြားလည်းလိချင်းမရဘူးနင်းနော်အဲ့တော့ဘာတတ်မှမရဘူးတွေ့လားအဲ့တော့ तू ကဘာပြောလဲခရစ်တော်ကြီးအရေးပြားလိချင်းအပြင်ဇာတိပဂတိအပြည့်ကိုကိုပယ်ရှင်း၍ကဲဒါဆိုရင်ဒီမှာပြောမယ်ဟာကျွန်တော်တို့အရေးပြားလိချင်းခံပြီးပြီကျွန်တော်တို့ကအရေးပြားလိချင်းခံပြီးပြီအဲ့တော့နော်ဇာတိပဂတိကိုကိုပယ်ရှင်းပြီလားဒါကြောင့်ခုနကဘာပြောနေလဲဖတ်တာကိုယ်တော်ရဲ့တုံးတက်မှာပြောလဲဖျားသခင်ရဲ့လက်ရတော်ဘာမှရှိတယ်ခရစ်တော်ရဲ့အထက်ရာကိုဘာဖြစ်လဲဆွဲလန်းကြတော့အခုထက်ရောက်ဆွဲလန်းလာတရားမှမဆွဲလန်းဘူးရှောက်ပြောမနေနဲ့ဗမာပြည်သားကြီးကျော်သိပြီသားဘယ်သူမှမဆွဲလန်းဘူးဘယ်နိုင်ငံမှာသွားပြီးဘယ်လိုနာမည်ကြီးအောင်လဲဘယ်လိုပတ်စံချမ်းသာအောင်ဘယ်လို Facebook တင်ပြီးကြွားမယ်ခင်ဗျားတို့ Facebook တက်တယ်ဆိုအဲ့ဒါအထက်ရမဟုတ်ဘူးတချို့ online မှာပေါက်နေအဲ့ဒါတို့အထက်ရောက်ပြီထင်တာအဲ့ဒါစောင့်ကြည့်လိုက်အဲ့ဒါကျဲသောလမ်းပဲကျင်းသောလမ်းကိုဦးပြောနေတာဆရာကဒါကိုအသုံးချတာဒီ internet ကိုဒီဟာကိုဒါဖျားပေးတဲ့ဤပညာနဲ့ရအောင်ဆရာကဘာလို့ဖျားမင်းအဲ့ရနေအသုံးချအဲ့ဒါမင်းကိုအသုံးချဖို့ငါမင်းကိုဒါလို့ခိုင်းတယ်အဲ့ကြောင့်မင်းဘယ်ဘရားကြောင့်အောင်သွားလဲမင်းကငါပိတ်ထားတာမင်းဒီကနေဆွဲအဲ့ကြောင့်ဆရာအခုမနဲ့လက်တဲ့ညာလက်တဲ့ဆွဲနေတာ okay ဖျားကအခုစကားပြောနေတာဘာလို့လဲမင်းဘုရားကျောင်းလေးမှာသွားတရားဟောရင်တရားနေရာပဲလူနာတောင်းတယ်တရားတွေလွတ်လိုက်တဲ့ခါမှာတကဘာလုံးမှာပါပို့ပေးမယ်လုံအပ်တဲ့သူငါကြိမ်မဲ့သူချင်းသောလမ်းထဲကိုဝင်စင်မဲ့သူငါချားစီမယ်လွတ်မြောက်ချင်းရတဲ့ငါပို့ဆောင်မယ်အဲ့လူမင်းမပူနဲ့ငါပြောခိုင်းတာမင်းပြောလိုက်အခုလည်းဒါပဲတွေ့လားဇာတိပဂတိအပြစ်ကိုကိုယ်ပယ်ရှင်း၍တဲ့
ဘမပြေဘမပယ်လို့လေဇာတိပဂတိကိုဒီဇာတိပဂတိကိုအတွက်ပဲအသက်ရှင်နေကြတာအားလုံးမဟုတ်လားမုံလင်းပစံရှာမယ်ဟာကျော်ဝဝချမ်းသာဘူးအိုးတုံတင်တာတွေကဆာအကုန်လုံးတန်းတော်နေနိုင်ငံသားရောပညာတတ်မယ်တော့ပညာမတတ်တော့တော့နင်တို့ကအလွဲဗျာအဲ့လိုပြောလို့ကျွန်တော်ပညာမရမလို့ပြောတာမဟုတ်ဘူးစတဲ့ကလောကပညာနံပါတ်1ဖြစ်နေ No လောကပညာနံပါတ်1မဟုတ်ဘူးဖျားကနံပါတ်1ပဲကျွန်တော်ကလေးတွေကိုတုံတင်တာ3ချက်ရှိတယ်ဒဲတို့မိသားစုမှာအချက်3ချက်ရှိရဲ့အဲ့ဒါဘာလဲဆိုတော့ number 1 the god ပဲ number 2 the god ပဲ number 3 the god ပဲ okay ရှင်းတယ်နော်ရှင်းတယ်နော် can you hear me okay ကျွန်တော်ကလေးတို့ကဒါပဲပြောတာလေငါတို့ဘဝမှာအရေးကြီးဆုံးက it's okay မင်းတို့ဘာမှအသိကောင်းတယ်မထင်ဘူးအရေးကြီးဆုံးကမင်းတို့ဘဝမှာ daddy တုံတင်တာမင်းတို့မှတ်တာငါမင်းဘဝမှာမင်းဘဝသမီးမင်းတို့ဘဝမှာဒါမင်းတို့ဘဝမှာငါတို့ဘဝမှာအရေးကြီးဆုံး number 1က god ပဲ number 2 god ပဲ number 3 လည်း god ပဲမတူဘူးမတူဘူးမတူဘူး1 2 3 god ထားတဲ့ကောင်တွေကထိတ်ဆုံးပါပဲကျင်းတော်လမ်းထဲမှာထိတ်ဆုံးမှာအခု ready ပဲ1 2 3မှာမရှိတော့မှာတအခုပြာများနေပြီမှလာပြီလာပြီလာအခုမှာထွက်ပြေးရပြီအဲ့ဒီ Florida မှာထွက်ပြေးတယ်မှာဘာမှပြီးသားတွေအများကြီးပါတယ်အခုခုနကပြောတဲ့တန်း30ကျော်ထဲမှာထွက်ပြေးနေရတာဘာမှပြီးသားတွေအများကြီးပါတယ်အဲ့ Temple ကနေထွက်ပြေးရတာမိမရှိဘူး without power နေစရာမရှိဘူး shutdown မှာနေရတယ် okay ဘုံဘုံပိုင်းဟိုဘုံသုံးတဲ့အိမ်သားမှာဘုံသုံးတဲ့ဟိုဘာလဲရေကိုသုံးနေရတယ်အမေရိကန်တိုင်းပြည်မှာဘာဖြစ်လို့လဲအေးဆရာပြောတာဂေါ့ကိုနေဝါမမထားဘူးနံပါတ်2ကဂေါ့မဟုတ်နံပါတ်3ကဂေါ့မဟုတ်တယ်လို့အခုဒီကာလမှာပက်ပက်ဆက်ဆက်ဂျုံပြမှာဒါကြောင့်ဆရာကဒါကိုစေတနာနဲ့နည်းနည်းကိုပြောပြနေတာဒါကြောင့်မစ်စစ်ပြန်ဆက်စစ်ပါတင်းတက်တာမှာအရေးကြီးတာကငါတို့ဘာဖြစ်လို့ဒီထဲမှာလဲနေလဲအခုဆရာပြောတဲ့ဟာ very deep နော် very deep ကိုသွားနေတာဟောလာပြမီဒီဘာဒီဇန်နေခံမိသားလေအေးနင်းသီးတဲ့ဘာဒီဇန်နှစ်ပြားတစ်ပဲဘာဒီဇန်အခုငါတို့ပြောနေဘာဒီဇန်ခရစ်တော်ကိုယ်တိုင်ခံတဲ့တကောတော်နဲ့ပတ်သက်တဲ့အသက်နဲ့ပတ်သက်တဲ့ဗတ္တိဇံကိုပြောနေတာ။လာမရှင်နဲ့လာမရှင်နဲ့ငါမှအသက်သေရှိတယ်။ Okay တက်တင်နေသွားနေတာအသက်နဲ့သွားတာစာနဲ့မသွားဘူးထွန်းတော့။ Okay အသက်နဲ့သွားတာကြိုက်တဲ့ချိန်လာလိုက်။ကြိုက်တဲ့ချိန်လာလိုက်။နင်းနှိမ့်ချပြီးလာခိုင်းလိုက်နင်းတက်တာမှထူးခြားသွားမယ်။နောင်တနဲ့လာခဲ့စံကတဲ့နှုံးသားလာခဲ့တင်းတက်တာမှတကောမရကြိုက်လို့ပြော။ငါကိုကိုယ်တဲ့ဘုရားအသက်ရှင်တော်ဘုရား။ Hallelujah ။ Amen အသက်ရှင်နေဘုရား။အေးဒါမဲ့ငါတို့ကတကိုးနဲ့လည်းမသွားဘူးအသက်နဲ့လည်းမသွားဘူးစာရင်းနဲ့သွားနေတာထုံတန်းစင်လိုက်နဲ့သွားနေတာဟိုးရှေ့ကဟိုဘာသာရေးခေါင်းဆောင်တွေကလှုပ်ခဲ့တယ်ဟိုးနောက်လူတွေကအကုန်လုံးကယ်ရီလှုပ်လာအားကြောင့်ဟိုဗတ္တိဇံခံလဲတကိုးမရှိအသက်လည်းမရဘူးလွတ်မြောက်ခြင်းလည်းမရဘူးပြီးတော့ဘာဖြစ်လဲပွဲတော်ဆောင်တော့လည်းဘာတကိုးမှမရမခံစားဘူးဟိုစပြည့်ရေးတောက်ပြီးတော့အချိုးပါဆိုစီးချိုးပဲတက်တာအသွေးမှမဟုတ်တာကျွန်တော်အသွေးလိုမှကျွန်တော်အသွေးလိုအသက်ရတဲ့အသွေးလိုမျိုးမခံစားရဟုတ်တယ်မလားကတော်ရဲ့သွေးဆိုအသက်ရှိတယ်အကုဋ္ဌတိရှိတာအကုဋ္ဌတိရှိတာသိပ္ပံပညာရှင်ကအဲ့ဒီဗဒိညင်တက်တာဘောကသွေးမဲ6နဲ့တစ်ဆက်ကိုဒီနေ့ဓာတ်ခွက်ကမှဆက်လိုက်တာအဲ့ဒီအသွေးကခရစ်တော်ရဲ့အသွေးတဲ့အဲ့ဒီသွေးကအကုဋ္ဌအသက်ရှင်နေတယ်တဲ့ဝါခင်ဗျားအဲ့ဒါပုံမြင်မဟုတ်ဘူးပုံမြင်မဟုတ်ဘူးအဲ့ဒီအသွေးကအသက်ရှင်နေတယ်တဲ့အဲ့ဒီအသွေးအသက်ရှင်နေတဲ့အသွေးကိုနေ့တိုင်းတောက်ပြီးတော့အပတ်တိုင်းတောက်ပြီးလတိုင်းတောက်ပြီးခင်ဗျားအသက်မရသေလိုက်တော့အဲ့လိုပြောရင်ရိုင်းနေပြီသေဖို့ပဲရှိမဟုတ်တော့ကျွန်တော်ပြောတာရိုင်းတော့မဟုတ်တော့မှအသွေးနဲ့အသက်ကိုတောက်ပြီးအသက်မရသေဖို့ပဲရှိတာပေါ့အသက်ဆိုပါလေယေရှုကိုတည်ခြင်းမှရှင်ပြန်ထမြောက်စေသောတကူအသက်အဲ့အသက်ကိုပြောတာဒီမှာဗတ္တိဇံကနေဘာပြောလဲကိုလိုသဲ3ကိုလိုသဲ2:7မှာဗတ္တိဇံအပြင်ထိုသခင်နဲ့တူငါတို့တကြိုပြီးတည်ပလိုက်ပြီးငါတို့တည်သွားပြီတည်တယ်ဆိုပါလေခုနပြောပြီးဇာတိပဂတိအခုတည်ပြီလားဘယ်ရတည်ရမှာလဲဘယ်ချိန်မှာဘယ်ချံပနဲ့ဧကဝယ်မယ်တို့ဟိုတဲ့မှာဘယ်ဆောက်ဦးဆောက်မယ်ဘယ်ကမ်ပဏီမှာငါတို့ဟိုစီးပွားရေး business ဘယ်လောက်လုပ်မယ်လို့ဘာတွေလဲဘာတွေလဲဘုရားကတော့တင်ပေးတယ်တပည့်တော်တွေအသက်မွေးလောက်တော့စာဟိုကျွန်တော်ကနေ့ရက်စင်တိုင်းပေးသနာတော်မူပါတဲ့ဟဲ့ဘုရားကအသက်မွေးလောက်တော့စာကိုတောင်းခိုင်းတယ်ဘုရားသားမြေဆိုတဲ့ခရိယာနေတောင်းနေတာအသက်မွေးလောက်မဟုတ်ဘူးတခုတော့လွဲနေပြီအဲ့မှာဇာတိပဂတိနဲ့ဝိညာဉ်ပဂတိကမကွာပါဘူးဟောဝိညာဉ်အရာနဲ့တောင်းပေးသွားတာတင်ပေးသွားတာဒီမှာအသက်မရတော့ဘာဖြစ်လဲဘာလည်လာပြောနေရလဲအမလေးမစို့ဘူးတော့အသက်မွေးလောက်သောဆန်နဲ့ရမလားဒီခင်ပါလေသွားပြီတိုင်ရပတ်သွားပြီမြင်လားမလို့ဆရာပြောတာဒါကြောင့်ဒီနေ့ပေးခြင်းတဲ့ message ကပြချုံးမယ် okay အရေးကြီးတာမိတ်ဆွေဒီနေ့အသက်ရဖို့လိုတယ်ဆရာပြောခြင်းတာဒါကြောင့်ဘာပြောလဲသင်တို့ဒီဘာဖြစ်လဲပါရိဇန်ခန္ဓာခံမိပြီအေးခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖယားသခင်ဤဘာဖြစ်လဲ
Pupin light at the Adago, Yonjino Abi, Parisan, Kanye told the Kennedy, Naru Tamiao Chami. Tamiao Chino, Yonja, eat a Jansaga, Jansaga Biora, Democratic Tamiao. Sabinian message, Ada. Jansa is Shamu Jubiane. Akumajang Monai Lavi, Jansa is Yulumiau, Jansa Yurango Monai, Twister Padome. Okay? Jenny Lamajune, Jenny Lamajune. Jenny, come out of Korean, Jenny, Korean, my daddy, Muslim, and let come out of Korean, John Daddy. Boda Bada, the Korean, John Daddy. Boda Bada, Pony, the Korean, Jazza, the Olago, Ago Sonare, Pony, and I see it. Janda Lamlone, the neighbor, Monani, like Dogai, like Jan Junai Lomagu, Malubu, Atayare, Lulu, Hallelujah. Ame, Taro Yam Bayame, Atayame, Pedele, Lumio Chente, Matiro de Te, Hallelujah, Tara Deshime Te. I don't need pigeon, nene nene doa, dame nene nene jo balumia, sa, a sari a chororua, macaume, a nawa, luene, dajo, a sao piandua, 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 chororu camone, chororu kayiduare, kayiduare capito, GPS towane, GPS go towane, hala, lambia, lanione, di sego towane, the state doa, the tapine de vine doara, America ya, gijo, lamam tiu, lamam mami, I know. I need GPS are called on it. I GPS are banana chain down. Who call me a satellite chain down? The Chunia must Waga service come, Macamu, down to down ja, down to my yoga, service piano on the camera. GPS are piano, a pokey piano. Jerome Yakaracho, Joki Dwania. And a balole. Tua Piamino, Piantangine, Lama Wai in Babile, Piabore. Lama Wai Piabore. Mabune, GPS are Kalija, Una. Internet system galu lani piago na shi. Tama me mabune masoye ne chau siamu. Tua tu pian piale dai lani pian doala. Eri kama asani pian doala le shi. Asani zua piao chana LED lo pian la siamu. Tama galu wen doala langa la doling ngamai lo nawi. Lima linga semai lo nawi. Tama linga sem pian utan lo su pian lo wale. Tu zgaro na thao wale. Nama thao ipo biro nama yao wama. Eno linga semai lo lo nawi minus lo lo nawi kuwa mati lo. Mawi mawi ne. Okay. Ei jai ba tua minus pian doa ba su pian doa. Piantuane kama babile, nego piantuane lani piamido, lamao piabubi. Tito bobe, agule chino a yeji de chima. Una lamani de GPSo, a chemi pian levido, piantuano yare. Me did it. Come out in it, then nalocone, me did it, my woman. Damero se gomon, manam gine, payaro piore, mana gido due eunga piacime. At a piazaga, tonosramo, payaga piameso, amali, come in and yejibi to masga di piede. Payaga payment so the game is located. No? Ninuim Mio, Ali Paya Kaina Gom Tizina. Ninuim Mio, Tizina Gomsi. And I'll do a Paya Kaina Gom. La Gom Bolo, Yana Lumtimare, Lubez Pura. Ninuim Mio, Payaga, Kajin, eh? Dame, any Mio, Kajin Yazi will paya a cigar, Paya don't do that. Yona, so then what Tizina. Any Mio, you tell me, oh, Pozo Pesse, Sisin Yan, Savi, Piacido. May you say in a chibi to our one milk channel? Eh? I yona. Dame paya balole. Mayahu. Come in a mejimity or Nazaga dime. Alor of the gong when I be the mejum piece of me. Pia no one of Shibida. May beloved yona, dimugo, tezejin, tezejin, Naya Sandaga, dimunga, lucigin. Piojana, payaga, tamasu, let's study. Lucigin, a paya, yahoo, yona, naka, didi, piano, abido, I knew. Talisano. Talisano, tezin, whimshi. လူမြောက်ချင်လူမြောက်သူမြောက်သားမပြောလူမပြောနဲ့တလိမ့်ဆန်အောင်လွတ်တယ်ဘာဖြစ်လို့လဲဘသူကြောင့်လွတ်လဲယောနာကြောင့်လွတ်တာမဟုတ်ဖယားကိုယ်တိုင်ကလွတ်စေချင်လို့ပြောချင်တာပါလဲဖယားကတမယ်ဆိုရင်သိမပြေးနဲ့မလွတ်ဘူးဖယားကလွတ်မယ်ဆိုရင်ရှင်းတယ်မပူနဲ့ဒါမဲ့ဖယားဆိုတဲ့အသက်ရှင်သောဖယားနဲ့အသက်ရသွားတဲ့သူတွေကသူများရဲ့ထိတ်မှာဒါကမတူဘူးဖယားပေးတဲ့အသက်ရှင်တဲ့ဖယားပေးတဲ့ wisdom ကွာလေညံပညာတွေကွာလေဒီနေ့ဂျူးတွေတွေ့လားမေဒီအစ်မှာတင်းတင်းလေးအဲဂျူးနိုင်ငံရန်ကုန်တမျိုးစားတော်မရှိဘူးအဲ့ဒီအစ္စရေးဆိုတာကျွန်တော်ရန်ကုန်တမျိုးစားတော်ပဲရန်ကုန်တမျိုးစားတော်မရှိပါဘူးเนาะရန်ကုန်တမျိုးမှာမှာကြီးသေးတယ်အစ္စရေးနိုင်ငံဆိုတာတင်းတင်းလေးဘေးမှာသူ့ဝိုင်အုံးမယ်ကောင်တွေအကုန်ကြောက်တယ်သူ့ဘက်ကမသူ့ကိုမထည့်ရဘူးအခုဝိုင်တားနေတာအခုဘိုင်တိုင်းတားတာလို့မှဘိုင
伊让我别表了。
อีน่ะเมียวงาซ้วยร่มเหอภิซ้วยมาตัวละไม่ลงเนี่ยมากูตูกะบาวมาหลุตัดดาอดอซงอ่ะดิเสียเปาะๆแม่หมดดากะบาวมาหลุตัดดาอดอซงอ่ะจูเว้ยกะบาวมาทับโยไล่แม่กะบาวมาหลุตัดดาอดอซงอ่ะพะยาเว้ยอ่ะดิกองบาดิชอบเปียวจ้างสาวผัดจ้างสาวผัดขะเหมียဟိုမှာကလားတွေဘုံခွဲတယ်မိုင်းခွဲတယ်ဟာလေပြန်နဲ့မှတိုက်တယ်9 level လူပနေရောက်သေးတယ်လေပြန်ကြီးနဲ့တည်းလူပနေရောက်သေးတယ်မလေးကလားတွေတွေ့လား9 level မှာအမေရိကန်မှာဟမ်လေပြန်ကြီးကိုပါ hijack လုပ်ပြီးတော့ဝင်တိုက်တာလေပြန်နှစ်စီးယူပြီးတော့လူပနေရောက်သေးတယ်ဘာမှမရှိဘူးလူသေးတာဖျားတက်ပြတာကဘာမှာနောင်းင်းနဲ့မိသားစုရှိအောင်ပဲကြံတယ်အဲကြောင့်ဆရာပြောတက်တဲ့နေရာမှာအသက်ကိုရှင်စီအောင်ပွားမြောက်လို့တာလေအဲ့ဖျားအဲ့တက်ကိုရှင်းအောင်တပ်ပလိုက်ပါလေအဲ့ဖေရအဲ့ဖေရရွေးရတဲ့လူမျိုးတော့မလုံးနဲ့သူ့ကိုဘာတွေပေးထားလဲညံနေပေးထားတယ်လူတက်တဲ့နေရာမှာဆရာကြသလားမင်းနဲ့အမအခုဟစ်ဘောလာခေါင်းဆောင်ဘလို့တတ်သွားလဲကြည့်လိုက်အခုမှ YouTube မှာကြည့်လို့ရတယ်လူတက်တဲ့နေရာမှာဟစ်အစ္စရေလတယောက်မှမမီအဲ့လိုပြောတော့ခေါင်းဆောင်မခေါင်းဒါပေမဲ့မဟုတ်ကျွန်တော်ပြောတာဟိုခေါင်းဆောင်မခေါင်းဆောင်ပြောတာမဟုတ်တက်တဲ့နေရာမှာတက်တဲ့နေရာမှာဆရာကြသလားမင်းနဲ့ဒါကြောင့်တခြားနိုင်ငံတွေရေးလဲကြောက်တယ်ရုရှားလည်းအသေးကြောက်တယ်တရုတ်လည်းကြောက်တယ်မထင်နဲ့ဒီကောင်နေပေါင်းရွှဲဆော်ရဲတနင်္ဂနွေနဲ့ဆော်လာမေးကြီးအစ္စရေးတနင်္ဂနွေနဲ့ဆော်လာမေးကြီးဘယ်ကောင်မှမဆော်ရဲဘူးဘေးကအကူတွေနဲ့အကူမှာသူကဝိုင်းပြီးတော့အုပ်ချင်တာဟိုကောင်တကောင်နဲ့အခုအဲ့ဒီဘိုင်ဒန်နဲ့သူကယူဆက်တာမဟုတ်ဘူးဒေသယာဟုကအာအစ္စရေးကောင်မှချက်ကခင်ဗျခရစ်တော်တော်ဖျားလို့လက်မခံတဲ့ကောင်လေဘိုင်ဒန်စကားလောက်ကတော့တိတ်ကောင်နဲ့တဲ့အမို့သူတို့ရဲ့အခြေအနေတခုသူတို့စောင့်နေတာဆော်မှာဆော်ပြောနေတာဘာဖြစ်လဲသူတို့ဘာလို့ထိတ်ရောက်နေလဲဒီလိုမျိုးသူတို့ဘာဖြစ်လို့သူတို့နံပါတ်1သူတို့နေနိုင်လဲသူတို့တွေမှာအသက်ရှင်သောဘုရားပေးထားတဲ့ဉာဏ်ပညာရှိတယ်ဒါကိုဆရာပြောကြတယ်အဲ့လိုကောင်မျိုးတွေကထိတ်ပဲဒီနေ့မပြောနဲ့မိတ်ဆွေကဘာမှာအချမ်းသာဆုံးဒီနေ့စီးပွားရေးမှာဆရာအကြဆုံးနဲ့ထိတ်ဆုံးမှာချုပ်ထားတဲ့အရာအားလုံးကဂျူးတွေဘာမှလာမပြောနဲ့အခုကောင်းမင်ပေါ်မှာ satellite ကိုဟိုးခင်ဗျာပါလေ satellite ကိုအခုမှကျွန်တော်က satellite order ကျွန်တော်တို့ငငယ်မမွေးခင်တည်းက satellite system ကိုတည်ထွင်ထားတာအဲ့ဒါဂျူးတွေတောင်ဝင်ရိုးစုံမြောက်ဝင်ရိုးစုံမှာ satellite နှစ်ခုထိုင်ထားတယ်တောင်ဝင်ရိုးစုံမြောက်ဝင်ရိုးစုံကျွန်တော်တို့ကဆာဗာတင်ဘူးတယ်မြင်တော့မြင်ဘူးအောင် okay ဒါရိုးသားဆိုတာပြောတာအဲ့မှာ satellite ထိုင်ထားတာပထမဆုံးကဘာမှာအဲ့ဒီတောင်ဝင်ရိုးစုံမြောက်ဝင်ရိုးလွန်ခဲ့တဲ့နှစ်ပေါင်းရံပေါင်းများစွာတည်းကအဲ့မှာကောင်းမွန်တက်ပြီးတော့ satellite တီထွင်ပြီးထိုင်ထားတာအဂျူးဒါကြောင့်တင်မောတွေလေပြန်နေသွားတာဟိုးငါတို့မမွေးခင်တည်းကသွားနေအဲ့ satellite နဲ့သွားနေတာဒီနေ့ကဘာပေါ်မှာတုံးနေတဲ့ရှိသမျှအရာအလုံးကိုကင်ထားတာဂျူးဒီနေ့ Facebook ကင်ထားတာဂျူး iPhone ကင်ထားတာဂျူးဒီနေ့ Internet ဝင်မှာဒီလူမှုကွန်ရက်ကြီးကင်ထားတာဂျူးခင်ဗျရှော့တော့မတွက်နဲ့ဘာဖြစ်လို့လဲအသက်ရှင်သောဖျားရွေးကောက်ထားတဲ့လူမျိုးတွေသူတို့မှာဘာရှိလဲကျွန်တော်ပြောချင်တာဉာဏ်ပညာရှိတဲ့ Wisdom ဒါကြောင့်သူတို့ထိတ်မှဖြစ်တယ်ဘာသာတရားကောင်းတယ်ဒါပေမဲ့ဟိုးနောက်ဆုံးပါပဲမြင်လားမသိမြင်လားမသိကျွန်တော်ပြောတာမစော်ကားဘူးဘာသာတရားကိုဘာသာတရားနဲ့ကျွန်တော်လေးစားတယ်ပါကျွန်တော်ကိုယ်တိုင်လည်းဘာသာတရားကိုကြိုက်တယ်ဘာသာတရားကောင်းတာတော်တင်တာဘာသာတရားအရင်ကောင်းတယ်အပြည့်တနာကအဲ့ဘာသာတရားကိုကိုယ်ပွဲတဲ့ကောင်ကမကောင်း right ရှင်းရှင်းလေးကျွန်တော်လည်းအဲ့ဒီမှာတူတူပဲဘာသာတရားတွေမှာကျွန်တော်နေလာတာခရစ်ယာန်ဘာသာဝင်တလွဲတွေကြီးပဲဒါကြောင့်ကျွန်တော်ကအစမကောင်းခဲ့တော့သွားပြီအနောင်လည်းမချင်းသေးဘူးခရစ်ယာန်ဘာသာကိုမှဘာသာတရားနဲ့ဘဝကြီးမှာတုံတင်ခဲ့တာသင်ရောဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ်ကိုရီးယားဘာသာတရားနဲ့မတော်အသက်နဲ့သွားတာကိုရီးယားဆိုမြန်မာရဲ့အတိုင်းပြည်ဟိုချေဘွားအောင်ပါဆရာလည်းဒီစကားပြောတာအလီပေါင်းလည်းထပ်နေပြီအချိန်ပေါင်းလည်းမနေတော့ဘာလို့ပြောမမြင်လို့ပြောနေတာကိုရီးယားကဘာသာတရားနဲ့မသွားဘူးဘာလဲထာဝရဘုရားအသက်နဲ့သွားတာဒါကြောင့်အချိန်တုန်းတွင်းမှာကိုရီးယားထိတ်ပဲပြောတာဒီမှာကျွန်တော်ပုံမှန်ပြီးသားတွေဘာသာတရားလောက်ကိုင်းဆိုင်တာကျွန်တော်မြန်မာနိုင်ငံပဲကောင်းလားကောင်းတယ်ကောင်းလားကောင်းတယ်ရင်ကျေးလားရင်ကျေးတယ်ရင်ကျေးတယ်ကောင်းတာလည်းဒါပေမဲ့တိုင်းပြည်ဆုံးဖြတ်တတ်နေပြီရင်ကျေးတာလေဟိုဘာလဲဟိုဘာဖြစ်တာလေအရေးမကြီးဘူးတိုင်းပြည်ဆုံးဖြတ်တဲ့လူတွေကငတ်နေပြီဒုက္ခတွေကများလိုက်တာအဲ့ဘာနဲ့ဆိုင်ဒါနဲ့ဆိုင်နေဒါကြောင့်လို့ဆရာပြောချင်တာကဲထားလိုက်ပါဒါဂျုံလုံး anyway ကျွန်တော်ပြောပြတာတခြားလူမျိုးတွေကျွန်တော်စော်ခါတာမဟုတ်ဘူးသင်တို့တက်တာမှာပြင်ဆင်ဖို့အတွက်မြင်ဖို့အတွက်ဆရာဖွင့်ပြခြင်းဖြစ်တယ် okay ဆိုအခုယုံကြည်သူဖြစ်ရများဆရာပြောမယ်အခုနေတော့ငါတို့ဘာဖြစ်လို့တရားဟောချက်တွေနားထောင်ပြီးတော့ကြွားလဲနေရလဲအခုလူတွေပြောဆရာထွန်းတော့လွဲနေလွဲတာမဟုတ်ကျွန်တော်ရှေ့ရောက်နေသူတို့ကဘာမှအသက်မှမရတာဒါကြောင့်မနေ့ကမှတက်ဆက်ကညီကိုတယောက်ကစကားပြောရင်မဟုတ်ဘူးတဲ့ဆရာထွန်းကိုလည်းကျွန်တော်ခေါ်ခြင်းတယ်ကျွန်တော်တို့အသိတော်ရတဲ့ဘာဖြစ်သွားလဲဆိုဆရာထွန်းတခါလာပြီးဝင်ကားတော့ကျန်းစာကြောင်တက်ဆရာမလို့ဆရာထွန်းပြောတော့အဲ့ဒါတစ်ချက်နဲ့တို့ကဆရာကိုမကြိုက်တော့တာဒါပေမဲ့ကျွန်တော်အခုသဘောပေါက်တယ်
ငါကျန်းသာကြောင်ဒီနေ့ဒီမတက်ဘူးအခုငါကျန်းသာကြောင်တက်တာတက်ဆရာမလို့လို့ပြောခဲ့ပြီးတော့ငါမားတယ်လို့ပြောတယ်မင်းတို့အဲ့အတင်းသားတွေအတင်းဆရာတွေအတင်းဆရာစားလက်ကစားပြီးဂုရတိအမှုတော်ဆောင်တယ်ဟုတ်တယ်မလားအဲ့ကောင်ကြောင်းစင်းတယ်ဟုတ်တယ်နော်ငါဒီနေ့ဘာလာကမှမစားဘူးငါကျန်းသာကြောင်လည်းမတက်ဘူးโอเคအဲ့ဒီမင်းတို့ဘုရားကျောင်းမှာပါစတာလို့တဲ့လူကငါ့ရဲ့ပုံပြီးစီနီယာချပြီး तू ကပြောင်းလဲပြီးဒီသာသနာထဲမှာဆရာဖြစ်နေရငါမနေ့နေ့2017မှာပြောင်းလဲတာโอเคငါကျန်းသာကြောင်လည်းဒီနေ့ဒီမစင်းဘူးအခုမင်းတို့ဘုရားကျောင်းတွေကလူတွေအာဆရာတနုံးကပြောတယ်ကျန်းသာကျန်းသာတော့တက်တာမတက်ဆရာမလို့လွဲနေအဲ့လွဲနေဆိုဆိုတဲ့လူတွေထားလိုက်နင်တို့အခုဒီနေ့ဘယ်လိုလုပ်ကြစားတော့လဲနော်ကျန်းသာကျောင်းတွေတက်တယ်ဆိုင်လည်းတက်တယ်တရားမှာတော့အလောက်ကမထွက်ရဘူးလက်စားမယူဘူးတရားမှာဘုရားတဲ့မဆက်ကပ်ရဘူးအဲ့ရောက်အသက်မှမရတာလက်မပဲလက်မရတဲ့ကောင်ကစားဖို့မရှိဘူးဒါကြောင့်ဒီကောင်ကဘာလို့ကနောက်မှမိမကိုဆူရှိလိုက်ခံရတာနဲ့ဟိုကလုတ်ခိုင်းပြီးတော့မှရှင်းပါဆရာကြီးတို့ဘာလို့ကိုရင်းရင်ဝုတ်ပြီးတော့တရားဟောနေတာပြင်းမောင်းနဲ့အသင်းတော်ကလာစားပြီးလာစားမပေးဒီကောင်တွေတက်မရှင်းတော့ဘူးသူတို့တက်ရှင်လို့မရဘူးအဲ့ဒါမှတ်တာစာနဲ့သွားတဲ့လူကအဲ့တိုင်းလာစားနဲ့သွားတယ်အသက်နဲ့သွားတဲ့လူကလာစားမလို့ဝိညာဉ်မျက်စိမနိုင်ကြပါစေဒီလိုပြောလို့ကျန်းသာကြောင်တိတ်တက်ခြင်းတက်ပါဒါမဲ့မှတ်ထားပါအခုလာတော့မယ်အခုပြောနေတာအသက်ကိုရောက်ဖို့ယေရှုခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောအဲ့ဒီအသက်ကိုရောက်ဖို့ဗတ္တိဇံကိုခံခိုင်းတာမမာရင်တို့ထမြောက်လာစာမဲထမြောက်တယ်လူဝပြင်မှာအကုန်ရှောကုန်ပြီသေကုန်ပြီသေကုန်ပြီအသက်မှမရတာအသက်မရသေးတင်းကျန်ကုန်မယ်အသက်မရရင်တင်းကျန်ကုန်မယ်ဒါမဲ့ကိုတော်ကတော့ option ရှိတယ်တခုအသေးထွက်မလားအရှင်ထွက်မလားဆရာတော်မြဲပြောတယ်အခုအရှင်ထွက်လို့ရတယ်အရှင်ထွက်လို့ရတယ်အရှင်ထွက်လို့ရတယ်အခုဒီခေတ်ကာလအရှင်ထွက်ရမယ့်ခါကာလဒါကြောင့်ဆရာတော်ကနည်းနည်းပြောနေတာဒါကြောင့်ဆရာကအခုပြောနေတာအရှင်ထွက်မလားအရှင်ထွက်ရင်တို့ဘာမှားနေလဲလမ်းလွဲနေပြန်လက်ချက်ချင်းပြန်ပြေခုနပြောလို့ GPS လိုပဲဟာလမ်းမသွားလဲပြန်လှည့်လိုက် -10 ကမိုင်30ကပြန်သွားလိုက်သူသွားခိုင်းတဲ့အချိန်သွားလိုက်အဲ့ဒါမြန်မြန်ပြန်ရောက်တယ်ကိုယ့်အကိုရှောက်ရှာနေပို့ပြီးပို့လမ်းမလိုက်တယ်ပို့ရောက်သွားတယ်ကျွန်တော်ကအတွေ့အကြုံအများကြီးရှိပြီခရီးသွားနေတာ10ဆုနှစ်ကျော်နေပြီဒီနေ့လေဘဝခရီးသွားနေတာကျွန်တော်ဒီနေ့ဘာလဆန်တယ်မှာကျွန်တော်အသက်နဲ့ပဲသွားတယ်ကျွန်တော်ကမိသားစုအကြီးကြီးခလေး3ယောက်ရှိတယ်ကျွန်တော်အယ်လီမြို့မှာနေတာโอเคကျန်းစာတွေမှာတက်တဲ့ကောင်လေးအယ်လီနားမှာအများကြီးပဲသွားကြည့်လိုက်ဟမ်မန်နေတူဖရိုက်ဒေးမှာတက္ကစီမောင်းတဲ့ကောင်နဲ့ဟလာဟိုဘာလဲဟိုဆူရှိလိုက်တဲ့ကောင်နဲ့ပြီးတော့မှဖျားเจ้าမှာဆန်တိเจ้าမှာဘာဖြစ်လဲဖျားသခင်ဘာဖြစ်ပြောရတာထွက်လေပြီးဘုရားတော့လိုက်လေအသက်မရှိဘူးအသက်မရှိဘူးလက်မှတ်ပဲရှိတာဒါကြောင့်ဆရာကလက်မှတ်ကိုနောက်မှယူမင်းတို့အသက်ကိုရအောင်လို့ပြောချင်တာဆရာပြောချင်တာတောင်းကျန်းစာချောင်းကိုမတက်နဲ့ဆိုမင်းတို့အသက်ကိုရအောင်ရင်လို့အသက်ရပြီးတော့မင်းမင်းထဲရအောင်ဝိညာဉ်ထဲကနေဖွင့်ပြလို့တိတ်လေးလာခြင်းလို့တိတ်ကောင်းတဲ့အကြောင်းကိုသွားပါဆရာပြောချင်တာဘာလဲအခုပိုဆိုးသွားပြီခင်ဗျာအခုမြန်မာပြည်သားအမေရိကန်မှာလာကြည့်လိုက်ဖခင်เจ้าမှာလူရောက်တရာရှိ99ယောက်ကကျန်းစာကြောင်ဆင်းပြီအဲတယောက်နဲ့တယောက်ပတ်ပြီးတော့အမဆရာလောက်တာသွားကြည့်လိုက်အကုန်လုံးကပြောတော့ဘာဖြစ်လဲဘာမျိုးလဲမဲတချင်းဆိုရင်ဘာပြောလဲရစ်ပြောရင်မျိုးအာဘာလဲဘာမျိုးလဲဆိုတော့တချင်းဆိုတာလေဟိုတချင်းကြီးတာဗာလေရေပြောရင်မျိုးတို့ဗာလေကျွဲသွားတဲ့မျိုးတွေဟလာသူစန်းဒီဆိုတော့អော်တယ်ဖះចောင်းမှာဒါပေမဲ့ Monday to Friday သွားကြည့်လိုက်ဘယ်လိုသက်ရှင်ရလဲဟေးဖះသခင်ကအာလူဖះမောငါတို့ကိုးကွယ်တယ်ဗျာနင်တို့မလိန်လိန်မခံနဲ့ Okay အဲ့လိုပြောလို့ဝန်ခံခြင်းကိုကျွန်တော်လက်ခံတယ်ဝန်ခံခြင်းကိုကျွန်တော် 100% လို့လက်ခံတယ်ဒါပေမဲ့ဝန်ခံတိုင်းမဖြစ်ဘူးမှတ်တာဝန်ခံတိုင်းဖြစ်တာမဟုတ်အသက်ရမှာဖြစ်မယ်ဒါကြောင့်မလို့ခရစ်တော်ပြောသားတော်ကိုမရရင်အသက်မရအောင်သားတော်ကိုရရလို့အသက်ရမယ်ဝန်ခံလိုက်တယ်မရဘူး sorry ပဲဒါကြောင့်အသက်ရောက်ဗတ္တိဇံဆိုအလကားမဟုတ်ယေရှုကိုယ်တိုင်အရှင်ဆုံးဖခင်ရဲ့မဟာအမှုဘုရောမြတ်ကြီးမဆက်ခင်မှာယေရှုကိုယ်တိုင်ဗတ္တိဇံကိုခံတာဘာလို့လဲအသက်ယူတာအသက်ယူတာတကိုးယူတာကျွန်တော်ဗတ္တိဇံကဘာအသက်မှလည်းဘာတကိုးမှလည်းလက်မှတ်လေးပဲရတယ်ပြီးတော့အဲ့ဒါငါတို့ကပြီးသွားပြီထွန်းထွန်းကမှားနေတယ်မှားနေတာပြောသွားကြည့်လိုက်ကျွန်တော်အသက်ရှင်တာနေ့စဉ်ကျွန်တော်အသက်ရှင်တာ10နှစ်ကျော်ကျွန်တော်ရှင်လို့ခင်ဗျာရှင်လို့ရတယ်ခင်ဗျားကျွန်တော်အတူတူပဲခင်ဗျားလည်းခရစ်တော်ယုံတာကျွန်တော်လည်းခရစ်တော်ယုံတာကျွန်တော်ပြောပြီးပြီကျွန်တော်အမေရိကန်ကိုရောက်တယ်ကျွန်တော်အမေရိကန်ကိုရောက်ပြီး6လတည်းမှာကျွန်တော်ទីလိုက်ပြီကျွန်တော်ဒီစကားအမြဲပြောတယ်6လတည်းမှာကျွန်တော်ကငါဒီတိုင်းနေရင်တော့ငါကျုံဖြစ်တော့မယ်အမေရိကန်မှာအဲ့တော့ကျွန်တော်ဘယ်အောင်မေးတယ်ကိုတော့ဒီအမေရိကန်နေလဲခရစ်တော်ကိုယုံကြည်တယ်ကျွန်တော်လည်းခရစ်တော်ယုံတယ်သူတို့ကြတော့လွတ်မြောက်နေပြီးတော့ကျွန်တော်ကြတော့24နှစ်ကျုံဖြစ်နေတယ်တကူတော့မှားနေတယ်တကူမှားနေတယ်ဖះရတော့မမအောင်တခုမှားနေကျွန်တော်သိတယ်မှားတာဗောကျွန်တော်မြန်မာပြည်ကခရစ်ယာန်လေဟာလွဲချက်က
ဒါပေမဲ့ဂျေဇုတော်ကြောင့်ဂျေဇုတော်ကြောင့်ဘုရားကကျွန်တော်ရဲ့နှလုံးသားကိုချစ်လို့ဘုရားကကျွန်တော်တည့်ပေးလိုက်တယ်သူ့အသက်ပေးလိုက်တယ်ဒီနေ့အမေရိကန်တွေကစကျွန်တော်ကိုပြန်ပြီးတော့ကျွန်တော်လေစိတ်မှာကျွန်တော်အခုသွားမှာကျွန်တော်အခုခရစ်စမတ်ကျွန်တော်ယူရိုသွားမှာမနေ့ကကျွန်တော်ယူရိုသွားတယ်နော်ယူရိုသွားကျွန်တော်လေစိတ်မှာအခုတည်းရှိတယ်နော်အဲ့ immigration officer ကျွန်တော်ကောင်းကောင်းမှတ်မိတယ်သူကအိုးလွန်ခဲ့တဲ့၃လနေကျွန်တော်နေမအောင်လာမအောင်နဲ့မင်းရတဲ့ဘလို့ပြစ်ပြီးတော့ကျွန်တော် passport ကိုကြည့်ပြီးတော့ကျွန်တော် passport က၃ဟုတ်ရှိပြီ၃ဟုတ်ရှိပြီ American passport တချို့ကအခုမှ၃ဟုတ်တောင်မရဘူးကျွန်တော် American passport ကို၃ဟုတ်မြောက်အခုကြောက်ကြိုင်းတာဘာလို့လဲပြည့်သွားလို့သွားတဲ့နိုင်ငံများလို့တုံးထူတာထူစရာစာရွက်မရှိဘူးအခု၃ဟုတ်မြောက်အဲ့ဒါ तू ကကြည့်ပြီးတော့မင်းသွားတဲ့နိုင်ငံတွေများလာရတယ်မင်းကဘာလုပ်တာမင်းမှာစီးပွားရေးလုပ်ငန်းရှိလားရှိတယ်လို့မင်းမှာဘာစီးပွားရေးလုပ်တာလဲကျွန်တော်ပြောလိုက်တယ် I have the kingdom business loan here wow kingdom business yeah oh good မကလို့မရ kingdom business သူနားမလည်ဘူး American အဲ့ immigration officer အဲ့ဒါသူကကြည့်ပြီးတော့ဟာမင်းသွားလိုက်ငါကားတယ်ဒီမှာငါနေတယ်ငါသွားဘူးတော့ San Diego ပဲသွားဘူးတယ် San Diego ဆိုတော့ alien နဲ့ကားမောင်းရင်၃နာရီပဲအဲ့မျိုးပဲငါသွားဘူးတယ်ဘယ်မှမသွားဘူးငါကုဒီမှာ officer လုံနေငါနှစ်ပေါင်း30ကျော်ပြီအမေရိကန်စစ်စစ်ဒီမှာဘောနဲ့အမေရိကန်ဘယ်နိုင်ငံမှမသွားဘူးဟမ်ဘယ်မှမရောက်ဘူးကျွန်တော်ကဒီမှာကျွန်တော်ဖခင်အသက်ရတော့အသက်ရှင်နေဖခင်ကဘာဖြစ်လဲတက်တည်ထူပြီးတော့သူသွားနေတဲ့နေရာမှာသူ့ရဲ့အသက်မရသေးလို့အသက်ရကိုကျွန်တော်ကိုဖခင်ကဆေလုပြီးတော့သူ့ရဲ့အသက်ကိုရစေကိုကျွန်တော်ကိုဝင်ခခိုင်းဖို့ကျွန်တော်ကိုလှုပ်ခိုင်းဖို့ကျွန်တော်အဲ့နိုင်ငံတကာသွားတယ်အခုကျွန်တော်ဒီဇင်ဘာသွားမှာယူရိုကိုကျွန်တော်ခရစ်စမတ်ဘောကကျခရစ်စမတ်နယူးယားကျွန်တော်ဟိုမှာကြာမှာဒါကြောင့်မိတ်ဆွေကျွန်တော်ပြောပြမယ်ဒီနေ့အရေးကြီးတာအသက်ပဲကျွန်တော်ကဗမာပြည်သားတွေကိုချစ်တယ်ယုံကြည်သူတွေနဲ့ကျွန်တော်အခု fight နေရမှုဒါပေမဲ့ကျွန်တော်တို့ကအဲ့ဒီရှေးရောဆွဲတွေအာတုံတင်မှုအလွယ်နဲ့ကျွန်တော်တိုင်ပတ်တယ်ဒါကြောင့်အခုဒီချိန်မှာအသက်ရဖို့လိုတယ်အမှစုပ်ပြတ်တက်နေပြီအမေရိကန်မှာလူပေါင်းတန်း30ကျော်တဲ့စားစရာတောက်စရာမဟုတ်နေစရာမရှိတော့ဘူးမီးလည်းမရှိဘူးဟာဖြစ်နိုင်မှာမဟုတ်တကယ်ဖြစ်နေတာတကယ်ဖြစ်နေတာဒီလိုဆိုးတဲ့ကဒီချိန်မှာအသက်မရရင်အသက်မရရင်ခွားမယ်နော်ဆရာကဒါကိုပြောတာဒါကြောင့်ပြန်ဆန်းစစ်ပါငါတက်တာမှာပါအရေးပြားနေပြီလားအရေးပြားလီးတယ်တဲ့ဗာဒီဆံမှာခရစ်တော်ကလီးပေးတယ်တဲ့ခရစ်တော်ကြီးအရေးပြားလီးခြင်းအပြင်ကောလောသဲနဲ့အငယ်7မှာခရစ်တော်ကြီးအရေးပြားလီးခြင်းအပြင်ဇာတိပဂတိအပြည့်ကိုကိုပယ်ရှင်း၍ကြည်စမ်းကောင်းလိုက်တာချက်လက်ဖြင့်မလုပ်တော့အရေးပြားလီးခြင်းကိုထိုးသခင်၌တင်တို့သည်ခံကြသည်ဖြစ်၍ဘယ်သခင်၌လဲခရစ်တော်၌ခံတာခရစ်တော်လို့ပေးတာဒါပေမဲ့ကျွန်တော်တကယ်ရတာဇာတိပဂတိနဲ့ခင်တာဘယ်အခုရွှေစုမဲ့ကောင်နဲ့ငွေစုမဲ့ကောင်နဲ့ပညာစုမဲ့ကောင်နဲ့ဟိုအိမ်မနှလုံးစုမှာလေဟိုစီးပွားရေးလုပ်ငန်းဘယ်တော့တိုးချဲ့မှာလဲအဲ့ဒါဇာတိရာတွေဒီမှာဇာတိပဂရိဖြစ်ကိုပယ်ရှင်းပြီတဲ့အဲ့ဒါခရိယာနေနှစ်ချင်းကံပြီးတဲ့ခရိယာနေဒါကြောင့်နှစ်ချင်းကံပြီးတဲ့ခါတော့မပြောနဲ့ခင်ဗျားတို့ဒီနှုတ်ပတ်တော်အသက်ရလားပါဠိစံတော်ခံတယ်ဇာတိပဂရိအဖြစ်ကပယ်ရှင်းပြီလားခင်ဗျားတို့ဇာတိရာအဖြစ်အဲ့ဒါခင်ဗျားတို့ခံတယ်ပါဠိစံဘာသာရေးပါဠိစံကြီးလွဲနေတယ်တကိုးမရောပါဠိစံမှာတကိုးရှိတယ်လွတ်မြောက်ခြင်းတကိုးဇာတိပဂရိယလွတ်သွားတဲ့တကိုးဟာလေလုယအသက်ပြီးတော့ဘာဖြစ်လဲမပြီးသေးဘူးเนาะကောလောသဲနှစ်အငယ်7နှစ်မှာခရစ်တော်ကိုတည်ခြင်းမှထမ်းမြောက်စေတော်မူသောတွေ့လားဖခင်ကိုတည်ခြင်းမှထမ်းမြောက်စေတယ်အဲ့ဒီအသက်တကိုးကလည်းအဲ့ဒီဗတ္တိဇံခံပြီးတဲ့ခါမှာရအောင်တန်းကြောင့်ဆရာတော်ကငါမသေးဘူးငါအရှင်လက်လက်ကောင်းပြီတဲ့မဆိုအလကားမို့အဲ့ဒါပြောနေတာဒီပမာခရိယကအဲ့ရမတက်တယ်ငါမားနေမားနေမှာသူတို့ကကိုဟို69ပြားချက်မပြည့်တဲ့ခရိယအဲ့တော့မရောက်ဘူးလေဘာလို့ဗျာဘာတိဘာပြောလဲဖခင်ရဲ့တကိုးကိုမရတဲ့ခါမှာအရေးပြားလိချင်းမရဘူးအရေးပြားလိချင်းမရတော့ဘာဖြစ်လဲဘာဖြစ်လဲဗျာဒိတ်မခံရဘူးဗျာဒိတ်မရှိတော့ကျန်းစာဖတ်ပြီးတော့တရားဟောနေတာတရားဟောဆရာသွားပြီခဗျာကျွန်တော်ကအခုကျန်းစာဖတ်ပြီးတော့ကျန်းစာတွေကို study လုပ်ပြီးတော့နေ့တိုင်းတပတ်တပတ်တခါတရားဟောတက်တော့ကျွန်တော်မပါဘူးကျွန်တော်က study လုပ်ပြီးတရားလာဟောတာမဟုတ်ဘူးကျွန်တော်ဗျာနဲ့ချိန်ယူတယ်ပြန်ကဒီနှုတ်ကတော့ဒါကိုဒီအောင်ကျွန်တော်ဆင်ကျင်တဲ့ခါမှာတခါလေးကျွန်တော်ပြောပြမယ်ကျွန်တော်ပြောပြလေးပြူကိုလေးပြူပြောတဲ့စကားလို့ပေါ့နော်ကိုလေးပြောတဲ့စကားတခုရှိတယ်ခင်ဗျားတို့နော်တဲ့သူပြိသက်တွေပြောတယ်စတေရှင်မှာကျွန်တော်တို့အိမ်မှာဘာတွေနားထောင်လဲခင်ဗျားတို့မသိဘူးလေအောက်ကပြိသက်တော့ဟာကိုလေးပြောရော့ကာကြီးရေးတယ်ဗမာပြည်ရဲ့တကယ် legend ကြီးဟုတ်ပါတယ်ဒါပေမဲ့သူတို့ထင်တာသူတို့နားထောင်နေတာသိရမလားအော်တကယ်နိုင်ငံခြားတကယ် rock award ရဲ့တကယ် rock တွေ heavy man တွေနားတော့မဟုတ်ဘူးလေးပြူကအိမ်မှာဘာနားထောင်လဲသိလားတွန်တေးဆိုအောင်နားထောင်နေတာလေးပြူကတခါရှေမန်းတင်မအောင်နားထောင်နေတာ okay သူပြောနေတာအဲ့ဒါဆိုတော့ဒီတိုင်းပဲကျွန်တော်လည်းအခုသူရတယ်အားတခါလေးဆရာတို့မှကျွန်တော်ကအချင်းတစ်ခုရှိတယ်
ကျွန်တော်ရှိမှကျန်းစာကိုလှန်ထားပြီးမယ်ကျွန်တော်ဒီမှာသင်းပွင့်တာကျွန်တော်နှစ်ချက်တက်ထားတယ်ကျွန်တော် iPhone နဲ့ကျွန်တော် earphone နဲ့ကျွန်တော်နှစ်ချက်လာတခါကျွန်တော်ဗန်းထားတော်တရားကျွန်တော် rock ချင်းနေနားထောင်နေတာ rock ဆိုတော့ဒီမှာ rock ကဟို rock ဆိုလို့ဟိုတဟို rock တစ်စီနေမဟုတ်ဘူးကျွန်တော်နားထောင်နေ rock တွေကဒီနေ့ဒီပြောမယ်ဆိုရင်တော့ Christian rock rock sound တွေအများကြီးရှိတယ်ကျွန်တော်အဲ့ဒါကြီးနားထောင်နေတာနားထောင်နေတဲ့ဘေးကဝိညာဉ်ကအဲ့ထဲကနေကျွန်တော်ကိုဗာပြောမယ်ဆိုတဲ့အကြောင်းအရာကိုပေးတာအဲ့ဒီမှာကျွန်တော်နှုတ်ပတ်တော်သွားပြီးတော့ကျွန်တော်ရှာလိုက်တာကျွန်တော်ပြောနားလည်လားမသိဘူးဝိညာဉ်ကဖော်ပြရတယ်အောင်နှုတ်ပတ်တော်နဲ့မနှုတ်ပတ်တော်ဖော်ပြတာနဲ့ကျွန်တော်အွာလုံးပြီးတော့အခုလာပြောနေတာဖယားပြောခိုင်းတာကိုပြောချင်တာဖယားဝိညာဉ်ကပြောလို့ဆိုဖယားပြောခိုင်းတာဟိုကျန်းစာကြီးကို study လုပ်ပြီးဟိုကျန်းစာနဲ့ဒီကျန်းစာနဲ့ဟိုဓမ္မဟောင်းနဲ့ဓမ္မလယ်နဲ့ဓမ္မသစ်နဲ့ဟာအဲ့မှာအဲ့ဒါတွေ content စီလုပ်ပြီးအဲ့ဒါဘာသာရေးဒါကြောင့်မလို့ခင်ဗျားတို့အသက်မရအောင်မြန်မာနိုင်ငံမှာကျန်းတက်တွေတအားပေါ်တယ်ကျန်းတက်တွေပေါ်လို့ဆင်းရဲတာကျွန်တော်ပြောလေခင်ဗျားတို့ကြိုက်မှာမဟုတ်ဘူးအသက်ရလူတွေများလို့ကတော့အဲ့တိုင်းပြရလေခမရွှေနိုင်ကတကောတဲ့လန်တကောတဲ့လန်ဖြစ်တာကြာပြီအသက်မှမရတာကျန်းရရင်ဘာသာရေးပဲအတူတူပဲမှတ်တာကျန်းရဆိုတော့ဘာသာရေးဒါကြောင့်အခုဖះเจ้าနေကြည့်တပြည့်ပြည့်နဲ့ဘာဖြစ်သွားလဲဘာသာရေးပဲမယုံကြည်လိုက်ခမစောင့်ကြည့်နောက်နှစ်နှစ်မကြာဘူးဂွမ်းမီအကုန်လုံး No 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 ငါအသင်းကငါတိဆောက်မယ်တဲ့ခရစ်တော်ကပြောတယ်ငါအသင်းကိုငါတိဆောက်မယ်မင်းတို့ဟိုနိုင်ငံရဲ့ style ဒီနိုင်ငံရဲ့ style ကို copy လုပ်လိုက်လားမဆောက်နဲ့ခဏတော့ရမယ်ခဏတော့ရမယ်အသက်ရှင်တဲ့နှုတ်ပတ်တော်မဆောက်ရင်ဘယ်တော့မှရည်ရှိမရအောင်ဆောက်ကြည့်လိုက်ဆရာထုံးပြောတာဘယ်သူမှမတိုက်ခိုက် reality ကိုပြောတာဘာသာရေးဆိုတာသိတယ်နော်ဘာသာရေးကအသက်ကိုရဖို့လိုတယ်အသက်ကိုရဖို့လိုတယ်ဒါကြောင့်ဆရာထုံးကဒါကိုသိတယ်အသက်ကိုလိုက်တာကျွန်တော်16နှစ်လုံးပေးဆက်ပြီးလိုက်တာကျွန်တော်အသက်ကိုလိုချင်ကျွန်တော်ဘာဘယ်ဟာကြီးလဲဆိုတော့ကျွန်တော်သိတယ်ဒါကြောင့်ကျွန်တော်ပြောရမှာကျွန်တော်ဒီအမေရိကန်တွေကတော့ဟာရေးလေ 24/7 သူတို့ကတော့မိသားစုလိုက်လမ်းနေတာငါတို့ကတော့အမေရိကန်မှာကျုံပြင်းနေဘာဖြစ်လို့ကျွန်တော်အသက်မှမရတာကိုယ်ွယ်တဲ့ဘုရားရှင်အတူတူပဲသူတို့လည်းခရစ်တော်ပဲဂျီဇပ်ပဲယုံကြည်တာကျွန်တော်လည်းဂျီဇပ်ပဲယုံတာဒါပေမဲ့ကျွန်တော်ကျုံပြင်းနေတယ်အသက်မရရင်ကျုံမယ်မှတ်တာဒီစကားဒီနေ့ပေးလိုက်မယ် message ကျွန်တော်ဒီနေ့ကျုံဘဝလွတ်သွားတာ16နှစ်ကျော်ပြီဘုရားရှင်ကမှသာကြီးဘုန်းကြီးပါသည်လာလာကစားကျုံငွေဝယ်ကျုံဘာကျုံလူငွေကျုံမရှိဘူးဖျောက်ခင်လာမသားကြီးဘုန်းကြီးပါစေ။ hallelujah ကျွန်တော်ဝါကြောလာလည်းမထောင်လာလာမို့ reality ကျွန်တော်အသက်ရတယ် hallelujah ကျွန်တော်တက်တည်ခံ။ okay so ကျွံမဝလို့ဆိုကျွံမဝဘယ်လိုလဲအသက်ရမှလွတ်တာ။မှတ်တာကျွံမဝဆိုတာကျွံခံရတယ်ဘယ်သူလဲအကျဉ်ခံရတယ်ဆိုရင်မှတ်တာကျွံနေတာ။ဒါကြောင့်ဆရာထုံးကပြင်းပြင်းလေးကြွေးတာသိအောင်လို့ခင်ဗျားတို့ဒါကိုပြန်ပြီးတော့လွတ်ရလာမရှိတယ်။အဲ့တော့ဘယ်လိုလဲခင်ဗျားတို့စတယ်ကမားနေဗတ္တိဇံစပြီးဗတ္တိဇံခံနေရမားနေတာ။မြင်ရတာမျိုးကိုကျွန်တော်ပြောတာ။အချိန်တော်ပြည့်ပြီ။ကဲကျွန်တော်အများကြီးချင်းပြတယ်အခုချိန်ပြည့်ပြီစရရမှာဒါကြောင့်ပြန်ခံလို့ဆရာပြောအလကားမဟုတ်ဘူးမင်းတို့စရရအစကဘာဖြစ်လဲမချိန်သေးတော့အနောက်ကမသွားပြီဘာပါကြီးထုံးစံတဲ့ခန္ဓာဗမာလေးလွတ်မြောက်ခြင်းဗမာလေး၁၄နှစ်သား၁၂နှစ်သားခန္ဓာဗမာလေးဆိုလွတ်မြောက်ခြင်းမျိုးနောင်တဗမာတော့မသိဘူးနောင်တရပြီယေရှုခရစ်နာမနဲ့ဗတ္တိဇံခံတဲ့တမန်တော်ထဲမှာဗမာလေးနောင်တစနေနေ့သားစနေနေ့73နှစ်ကလာနောင်တအခုတက်40မှာဗတ္တိဇံကနောင်တဘာနောင်တဘာမှမသိဘူးဗမာပြည်သားနောင်တမသိဘူးဒါကြောင့်အခုကျွန်တော်ပြောနေနောင်တရရကျွန်တော်အလကားအော်နေရမဟုတ်နောင်တမရှိတဲ့သူကဘယ်တော့မှဘလောက်ခံကဖယားရဲ့အသက်မရဘူးနောင်တနဲ့ပဲဒါကြောင့်လို့ရောင်းရလာလဲဘာပြောလဲနောင်တရကြလော့နိုင်ငံတော်တည်မယ်အတိတ်ပြန်ပါလေနေလို့နောင်တနဲ့လာရင်အသက်ဆိုတဲ့အဲ့နာဝဉ္ဇဉ်အသက်ရှင်တဲ့ဖယားကြီးနိုင်ငံတော်နေ့တည်းမှာတိမဲရှင်မဲဒါကိုပြောနေတာဒါပေမဲ့နောင်တမရဘူးလာခံတော့ဘာမှမရဘူးလွတ်မြောက်ခြင်းစာပဲရှိတယ်အဲငါတို့ကဗတ္တိဇံခံပြီးကယ်တင်ခြင်းရဘယ်ကယ်တင်ခြင်းရလဲအခုပြောနေတာဟိုတေပြီးမှသွားတော့ပြောနေရမို့ဆရာတို့ပြောနေကျင်းတော်လန်းဆိုတာအခုအရှင်လက်လက်တက်မဲ့အသက်ဟာလေလုယာအဲ့ဒါကိုပြောနေတာဒါကြောင့်မလို့ဘာပြောလဲဗတ္တိဇံအပြည့်ထိုးသခင်နဲ့တူတကြိုချင်းကိုခံကြရည်တဲ့တကြိုလိုက်ပြီတကြိုလိုက်ပြီထိုးသခင်နဲ့တူငါတို့ကဘာလဲဇာတိပဂတိအပြစ်ကိုတကြိုပလိုက်တာပြီးတော့ဘာဖြစ်လဲခရစ်တော်ကိုတည်ခြင်းမှထမ်းမြောက်စီတော်မူသောဖယားသခင်ရဲ့ဘာဖြစ်လဲပြုပြင်တော်မူသောခြင်းကိုယုံကြည်သောအပြင်ဗတ္တိဇံကိုခံတာဘာရလဲထမ်းမြောက်ခြင်းကိုရောက်တယ်ဘာလို့ထမ်းမြောက်တည်ခြင်းအားလုံးရဲ့ထမ်းမြောက်ခြင်းတကောရတာအဲ့ဒါဗတ္တိဇံရဲ့အနှစ်ပဲအဲ့ဒါဗတ္တိဇံရဲ့အနှစ်ပဲအခုနောက်ဗတ္တိဇံခံခဲ့ပြီပြန်မပြန်ရံမဖြစ်နဲ့ကိုယ့်ကိုပြန်ပြီငါဗတ္တိဇံခံခဲ့ဘယ်နှခုနဲ့ဘယ်နှချိန်ဘယ်ဆရာနဲ့ခံခဲ့အချိန်40ပဲခံခဲ့ခင်ဗျာထမ်းမြောက်ခြင်းတကူရပြီလားမရသေးပြခံဒါပဲနောင်တနဲ့လားဒီတိုင်းတော့မလာနဲ့နောင်တစစ်မနဲ့နောင်တမရဘယ်တော့မထမ်းမြောက်ဘူးဘယ်တော့မှခုနပြောတဲ့ဇာတိသဘောတွေမသိဘူး
မသေးဘူးခင်ဗျာအခုကြည့်လေပါလေမိုးလင်းတာနဲ့ခင်ဗျာဗမာဗီဇာကြည့်လိုက်ဘယ်မှာပတ်ဆံရမလဲဗမာအောင်မြင်ဒါပဲဆိုတော့အဲ့ဒီကခင်ဗျာညေကြီးရသွားပြီအထက်ရမဟုတ်โอเคအဆုံးတက်မယ်ကော်လော်တဲ3မှာဗာပြောလေကော်လော်တဲ3တက်မှာโอเคဒါလေးပြောဆရာအဆုံးတက်မယ်နော်အထက်ဆိုခဲ့ပြီးဒီအတိုင်းโอเคသင်တို့ဒီခရစ်တော်နဲ့တူထမ်းမြောက်ကြသည်မှန်လင်းတဲ့တကယ်မှလားမှန်လင်းတဲ့ဖယားခင်လက်ရတော်မှာရှိတဲ့ခရစ်တော်သည်တဲ့ထိုင်တော်မူရာအရ၌ရှိသောအထက်ရာတို့ကိုရှာကြလောကဲဘာလို့ရှာခဲ့လဲအထက်ရာဒီနေ့ဘောပါပြီသားပရိဇန်ကြောင့်လာမပြောနဲ့ငါတို့ကမှန်တယ်ပြီးပါရှာနေတယ်တရားဟောဆရာအဆစာအုပ်စာရေးမြန်မာဘယ်မှာရမလဲဒါပဲရှာတယ်အထက်ရာမရှာဘူးစာရေးရဖို့စာရေးရဖို့တရားဟောနေဆရာတွေအများကြီးပဲသွားပြီဒါအတွက်လေနာနာမမှန်စားဖို့သွားပြီခင်ဗျာသွားပြီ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 ကျွန်တော်ဖျားမှုတွေလာတာသမင်းစားဖို့အောင်မြင်ဖို့လာတာမဟုတ်ဘူးအောင်မြင်ဖို့လာဖို့လူတွေကိုအသက်ပေးဖို့လာတာကွာတယ်နော်ကွာတယ်နော်ရွေးချက်အသက်ပေးဖို့လာအသက်မှတ်ထားပါသူတို့ဘောက်အသက်ပေးခြင်းတဲ့လူဟာကိုကိုတိုင်အသက်ရဖို့လိုတယ်လူတို့ဘောက်လွတ်မြောက်ခြင်းပေးခြင်းတဲ့လူဟာကိုကိုတိုင်လွတ်မြောက်ခြင်းရဖို့လိုတယ်ကျမ်းမာခြင်းလွတ်မြောက်ခြင်းမရဘဲနဲ့ဟိုအနာရောဂါတွေဆွတ်တောင်းမဲ့ရှောက်ပြောနေတယ်အလကား Okay ကိုကိုတိုင်မလွတ်မြောက်ဘဲနဲ့အခုလူငယ်တွေကိုသွန်သင်တယ်အကောင်းကောင်းနေပါဘလို့လို့ပါနှုတ်ကွက်တော်နဲ့သွားပါနင်းကိုယ်တိုင်မိမတွင်ရှောက်ရှုံနေတာဘာလို့သွန်တင်နေရလဲနင်းကိုယ်တိုင်မလွတ်မြောက်ဘဲနဲ့မလိန်နဲ့ဆက်ပြောနေတာဒါပဲလွတ်မြောက်ခြင်းတကူမရဘူးဘာဖြစ်လဲဘာလို့ရှာနေလဲအခုအထက်ရာရှာလာမရှာဘူးဒီမှာစန်းစာတော့ဘာပြောလဲအထက်ရာကိုရှာကြလောဒါဆိုအထက်ရာပါလေအထက်ရာပါလေအထက်ရာတော့တည်ခြင်းမရှိဘူးအထက်ရာမှာတည်ခြင်းမရှိဘူးအိုနာတည်ခြင်းမရှိတော့ဘူးဝါဟာလေလုယာhallelujah အရင်နဲ့နေတယ်အိုနာသိခြင်းမရှိတော့ဒါကြောင့်မိတ်ဆွေဒီနေ့ပြန်ဆန်းစစ်ပါကိုယ်တက်တာမှာဆက်ပေးခြင်းတဲ့ message ကဒီနေ့အရင်ရေးကြည့်တယ်နော်ကိုကမားနေဆိုခုနပြောလို့ GPS လို့ပဲလမ်းမရောက်တော့ဗာပြန်လဲယူထမ်းပြန်လို့အဆောက်ပြန်သွားပြန်သွားခဲ့ပြန်သွားပြန်သွားအချိန်မီတယ်ပြန်သွားလိုက်ဒီနေ့ set တော့ဝိုင်းခင်ဗျာပို့ဆိုးသွားမယ် okay ဒါကြောင့်ဆရာပြောခြင်းနဲ့စတဲ့ကတို့ကအဆမကောင်းခဲ့တော့အနောက်မချင်းသေးဘူးအခုဖျားရှင်ပြန်လာမလားပြန်လာတာပါမလားမပါလားမသိဘူးရှောက်မပြောနဲ့ပါမယ်လို့မြတ်ဒီမြတ်ဒီမြတ်ထင်ကြီးအောင်ရှောက်ပြောတကယ်အသက်ရဖို့လိုတယ်ဆရာတို့ပြောနေကြားလိုက်လွန်ခဲ့တယ်လွန်ခဲ့တဲ့ဆယ်နှစ်လောက်တည်းကငါကတင်းကျန်ကိုမသွားလို့ဆိုအသက်ရလို့ပြောနေတာနော်အဲ့ဒီလွတ်ချင်းတဲ့ဘယ်အသက်လဲယေရှုကိုတည်ခြင်းမှာရှင်ပြန်ထမြောက်စေတော့အသက်ဝိညာဉ်တကူရတာနော်ကျမ်းစာကြောင့်ကြားလက်မရတာမဟုတ်ဘူးဟိုပါစတာရေဗရန်ဟိုပါအပေါစတောဘွဲရတာမဟုတ်ဘူးယေရှုကိုတည်ခြင်းမှာရှင်ပြန်ထမြောက်စေတဲ့ဝိညာဉ်တကူအသက်ကိုရတာဟာလေလုယာအဲ့ဒါကိုရစေချင်လို့ဒီနေ့ဘာလို့မလုပ်လဲဒီနေ့ဘာဖြစ်လဲเออแท้ยาซออะห่าซวยชาจาหลออแท้ยาบาเลโอนาเตชิงไม่ရှိတော့ဘူးအခုဖျားခင်မကြားခင်ပြန်လဲသိစဲတော့မယ်အခုကဘာကြီးမှာအကုန်သွားနေပြီသွားနေပြီဒါကြောင့်ချက်ဆုံးရောက်စီတိုင်းဒီနေ့ဆရာပြောခြင်းနဲ့နောက်ဆုံးနေတယ်တော့ဒီနေ့ကိုသက်တော်ပြန်ဆန်းစစ်ပါငါဗတ္တိဇံစက္ခန်နေကငါတို့တကယ်အသက်ရခဲ့လားဒါပဲဒါပဲကွက်ကုန်မေးတကယ်အသက်ရလွတ်ချင်းတကိုရလားလွတ်ချင်းတကိုရလားလွတ်ချင်းတကိုရရင်ခင်ဗျအခုလုံးထွက်ဆက်ပြီးမှထွက်တကယ်လွတ်ချင်းတကူရလူကဘယ်တော့မှအဲ့မှာမရှိတော့ဘူး။ဒါကြောင့်လူမြည်ဒီကခရစ်တော်နိုင်ရှိလေအသက်ဟောင်းသောယာတွေပြောင်းလဲတယ်။ခင်ဗျဘာအလုပ်ဟောင်းနေမှာဒီအလုပ်ကိုလွန်ခဲ့တဲ့ငငယ်လေးကလုပ်လာတဲ့အလုပ်အခုဒီလုပ်တော့ဘာမှဘဝလည်းပြောင်းလဲခြင်းမရှိဘူး။လွတ်မှမလွတ်တာခင်ဗျဘလို့လို့ခင်ဗျထွက်မလဲ။ကျွန်တော်အဲ့အသက်ရတယ်။ကျွန်တော်ဟောင်းသောယာတွေပြောင်းလဲခတ်သိမ်းသောယာပြောင်းလဲတယ်။လူတွေကထုံထုံသချင်းမစုံဘူး။ဒီကောင်တရားဟောတာမကောင်းဘူးသချင်းဆိုတာပဲကောင်းတယ်။ငါတရားဟောစရာလုံတာမဟုတ်ငါတရားဆရာလာလို့တာမို့မင်းလာနားထောင်လေမင်းတရားဆရာနားထောင်ရင်ဘုန်းကြီးတရားသွားနားထောင်โอเคနားထောင်လို့ပဲကောင်းတယ်ငါတို့ကအသက်ပေးနေတာโอเคငါတို့ကစကားမကောင်းဘူးမင်းတို့အသက်ရစေဖို့ပြောနေโอเคငါတရားလာဟောတာတရားဆရာလည်းမဟုတ်โอเคဒါကြောင့်ချက်တော့ရောက်စီတိုင်းဆရာပြောခြင်းနဲ့ဒီနေ့ကိုသက်တာမှာတကယ်လွတ်မြောက်ခြင်းเนาะတကယ်လွတ်ခြင်းအသက်ကိုရပြီလားမရသေးရင်နောက်တနဲ့ဘုရားသခင်ချုပ်အမြတ်ပြန်လာပါဘာလို့ရမလဲအရှင်တို့ခင်ဗျာအဲ့လွတ်ချင်းအဲ့ဒီဖရာရဲ့တကောအသက်ရောက်ဗတ္တိဇံပြတ်ခံပြတ်ခံပြတ်ခံဒါပေမဲ့ဒီတိုင်းလာမခံနဲ့တော့စစ်မှန်တဲ့နောင်တနဲ့လာပါစစ်မှန်တော့ယုံကြည်ခြင်းနဲ့ပြတ်ခံပါသင်တယ်မှာအဲ့အသက်ဝိညာဉ်တကောလွတ်ချင်းတကောမရကျွန်တော်ကြိုက်လို့ပြောအာမင်အရောက်စီတိုင်းကိုဖရာသခင်ကောင်းကြီးပေးပါစေခဏလေးဆုတောင်းမယ်
ဖပြချင်းကိုတော့ကျေးဇူးတင်တယ်ဒီနေ့ပေးတဲ့ရတဲ့ချိန်လေးမှာကိုတော့ကျွန်အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုတော့နှုတ်ပတ်တရားတော်ကိုကိုရှင်ဖျားဒီနေ့ဟိုးကိုရှင်ဖျားကိုတော့တိုင်းသာခဏစိတ်ဝိညာဉ်တွေကနေကိုရှင်ဖျားဆီလို့ရတဲ့အခွင့်ကိုကိုတော့ပြင်ဆင်ပေးလို့ကျေးဇူးတင်ဒီနေ့နည်းနည်းတဲ့အရာတွေကိုဒီနေ့ကိုတော့ကျင်းသောလမ်းကိုဝင်ရဖို့ချိန်ဖြစ်တယ်ထာဝရအသက်ကိုရတာဖို့ထာဝရအသက်ဆိုတင်ញံကုန်သွားတဲ့တတ်မဟုတ်အနာရောဂါဖြစ်တဲ့တတ်မဟုတ်ဟိုးအနာတည်ခြင်းကဘေးလွတ်တဲ့ပုတ်တတ်သောဖြစ်ကနေမပုတ်နိုင်သောဖြစ်ကိုသွားမဲ့အသက်ကိုရထားတဲ့ကိုရှင်အသက်ရဖို့ဒီနေ့ဖျားသခင်ဒီနေ့နှုတ်ပတ်တော်အပြင်ပြန်လည်ပြီးတော့ကိုရှင်ရောက်စီတိုင်းကိုအိုးဗတ္တိဇံစခံတဲ့ကိုရှင်ဖျားလွဲမှားခဲ့တဲ့ຢာတွေအယူဝါဒတွေအိုးဂိုင်းကနာဆွဲတွေဆရာဆွဲတွေပုဂ္ဂိုလ်ဆွဲတွေအိုးကိုရှင်ဖျားသာသနာဘာသာသာသနာဆွဲတွေနဲ့ခံယူခဲ့တဲ့အလွဲတွေထဲမှာအသက်မရတဲ့အရာတွေကိုပြန်လည်ပြီးဝိညာဉ်တော်ဖျားဒီနှုတ်ပတ်တော်အပြင်ပြန်လည်ပြီးတော့ရှင်းလင်းစွာနားလည်စေဖို့ကျွန်တော်ရောကိုရှင်ဖျားပြန်လည်ပြီးတော့ကိုရောဝိညာဉ်တော်အပြင်ကိုရောရှင်းပြလဲသားကျွန်တော်မျိုးကြီးခန္ဓာစိတ်ဝိညာဉ်ကိုအသုံးပြုလဲဒီနေ့ကြားတဲ့နှုတ်ပတ်တော်တဲ့ယေရှုတင်ပါလေကြားတဲ့သားကြီးရောက်ဆင်းပေါ်မှာအတိတ်ပံကောရှင်ပြအသက်ရကြပါစေဒီဒီမှာရှင်မကြမ်းမာတဲ့သူတွေယေရှုခရစ်တော်ဖျားရဲ့နာမနဲ့ကြမ်းမာခြင်းကိုဆေလွတ်ပါလေဒီဒီမှာမလွတ်မြောက်တဲ့သူတွေယေရှုခရစ်တော်ဖျားရဲ့နာမနဲ့လွတ်မြောက်ခြင်းကိုဆေလွတ်ပါလေယေရှုပေါ့ချီးမွမ်းလဲခရစ်တော်ဖျားကြီးနာမနဲ့ရောက်ဆင်းကိုကောင်းချီးပေးလဲဆက်ကနဲ့ကောင်းချီးပေးဆုတောင်းကြပါသည်ဖာပြသခင်အာမင်